ချစ်ကလေးတို့ရင်မင်္ဂလာညချမ်းလေးဖြစ်ပါစေလို့ဆုတောင်းပေးလိုက်ပါရနော်။အခုညချမ်းလေးမှာအချစ်ကလေးတို့ဆောင်းကြိုက်ပြီးတော့နားထောင်ရမယ့်အချစ်ဇာလံကောင်းလေးတစ်ပုဒ်ကိုဖတ်ပြတင်ဆက်ပေးမှာဖြစ်ပါရရှင်။စာရင်းစရာမှာတင်မြန်တို့ရေးသားထားတယ်။ကိုကိုကငယ်သေးတဲ့ရှင်ဆိုတဲ့ဇာလံလေးပဲဖြစ်ပါရ။အချစ်ကလေးတို့လိုက်ပါစီမျောခန်းစားပြီးကြပါဦးနော်။ကဲအစင်းသင်ဖြစ်ပြီးဆိုရင်ဇာလံလေးကိုဖတ်ပြပါရမရှင်။ခန်းဆက်ချက်မုံရှင်ကူကူနဲ့လက်ထက်လိုက်ပြီဟုတ်လားမြန်လိုက်တာကိုခန့်ထေကရှင်ကိုဂုံတိတ်ခါမဲစီရတာလေမြတ်စီရကမကြည့်နဲ့အခမ်းနာမရှိဘဲနဲ့ဂုံတိရရှိသောမိန်းကလေးကိုလက်ထက်ယူခဲ့တယ်ချမ်းသာကြွယ်ဝပြီးဂုံတိတ်ခါကြီးမသောယောက်ျားတယောက်အနေနဲ့ထိုကဲ့သို့မလို့သင်ဟုထင်မိတယ်ညနှိုးကိုတနာတယ်ညနှိုးကိုတနာပါတယ်ဟဲ့သူကြိုက်ရင်အရန်ကြေခွဲမှာပဲရှင်မတရားမုံမတက်နိုင်ဘူးလေကိုခန့်ထဲကိုဒီလိုအလုပ်မျိုးလုပ်မယ်လို့မထင်မိဘူးဟဲ့ကိုကိုနဲ့တရားရုံတွင်တောသက်ကိုတက်သေးထားပြီးလက်ထဲကြတယ်အခမ်းနာမလုပ်တော့ဘူးလားမုံမလုပ်ပါဘူးမုံလည်းမလုပ်ချင်ဘူးမုံရှင်ဘာဖြစ်လို့အလွယ်တကူလက်ခံလိုက်ရတာလဲကိုကိုစန္နာရီကိုဖြည့်ဆွမ်းပေးချင်တာလေမျက်နှာအတွက်တော့ရှင်ထည့်စင်စားတင်ပါတယ်နော်ကိုကိုကစက်မကြီးမကောင်းဘူးမောင်ကဆရာဝန်မောင်လေးဆရာဝန်ပဲမဟုတ်လားနေရှင်ဘက်ကကြည်တော်လဲမှန်နေရပဲညတီတာကတော့မှုံရဲ့အနစ်နာခံတက်တဲ့စိတ်တွေရိုးသားဖြူစင်တဲ့နှလုံးသားတွေရှိနေခဲ့တာသိနေတယ်အပြစ်မတင်ချင်တော့ရှင်ကိုလဲတနာတယ်ရှင်ဘက်ကကြည်တော်လဲမလွဲမရှောင်သားဘူးမဟုတ်လားမုံသူမငြိမ်သက်နေမိတယ်မောင်ဘာပြောမလဲကြည်ကျဲခန္ဓာတော်မင်္ဂလာပွဲတွေကိုကိုကိုမလုပ်ပါစေနဲ့လို့ပဲသူမဆူတောင်းနေရတယ်။မောင်ကိုစေနောက်ရှက်ထပ်မပေးချင်ရွေးဖြစ်တယ်။မောင်ဘွားကပြီးဆုံးသွားပြီလေမြတီတော်ကိုကိုရဲ့ဇနီးတရားဖြစ်တာဝန်တွေကျေပွန်ရတော့မယ်မဟုတ်လား။အင်းလေမောင်အတွက်အစဉ်ပြေဆုံးနည်းလမ်းတစ်ခုကိုရှင်ရွေးချယ်တင်တာပဲ။မြတီတော်ကျမကိုရှင်နာလေပေးတာဒီကျေးဇူးအများကြီးတင်ပါတယ်နော်။ကျုပ်ကအဖြစ်တင်နေရင်ရှင်ပူပြီးစိန်အောင်ရှက်ဖြစ်နေလိမ့်မယ်ဆိုတာတွေးမိသွားတယ်မုံ။ကျေးဇူးပဲ။မုံ။ကိုကိုနဲ့ရှင်အတူနေပြီလား။ဟင်းအင်း။ဘာ?ကိုကိုကကျမကိုပိုင်ဆိုင်ထားချင်တာတခုပဲတဲ့။အင်းလေ။သူ့နာမှာစောင့်ရှောက်ပြုစုပေးဖို့တခုပဲထင်နေ။မြတီရာကတော့ကိုကိုကိုပြပြင်းနေနဲ့ဝေဖန်နေတတ်တယ်။မကြည်မနဲ့လည်းဖြစ်နေတယ်။ရှင်ဘဝကိုအညွတ်တုံးပြလိုက်တာပဲ။သမိုင်းရင်ထဲမှာတော့ပြောချင်တဲ့ဆန္ဒတွေကုန်ခန်းနေမိတယ်။ကိုကိုဘာသဘောလဲ?လက်ထပ်ပြီးအတူမနေ။ဘာကြောင့်လဲဆိုတာသူမလုံးဝစဉ်းစားမရဖြစ်နေတယ်။သူမကတော့ကိုကိုဆန္ဒပဲ။ကိုကိုဆန္ဒအတိုင်းပဲဆိုတာကိုပင်မကြည်မနဲ့ဖြစ်နေရလား။ကျမမောင်းကိုချစ်တယ်။တန်တာမနေတင်တော့ဘူးဆိုတာဒီပေမဲ့တတိယနေတယ်။ကြေကွဲနေတယ်။ကိုကိုကလည်းတယုံစင်ကြီးမားစွာတွေ့တာမိတယ်။သူမအနေနဲ့ကိုကိုနာမှာထာဝရရှိနေတဲ့နေပြီးဆက်ရမှာပဲလေဖုန်းတက်မိလာတယ်။သူမရင်ထဲမှာတိတ်ကနေဖြစ်သွားကကြောက်ရွံ့တုံလုံးစွာဖြင့်ဖုန်းခွက်ကိုကြည်နေမိတယ်။ညတီရာကဖုန်းကင်လိုက်တယ်။ရှင်။ညနိုလီမပြောတင်တော့ဘူးဟုသူမတွေးမိလိုက်တယ်။ဟင်အင်းရှင်မစင်းကားပါနဲ့ညနိုကတိညီရှင်မစင်ကားပါနဲ့မြန်တို့ကတည်ငြိမ်ရင်ချက်တဲ့လူကြီးလူကောင်းတယောက်ပါမုံမြတီရာကဖုန်းခွက်ကိုဇွတ်တင်ထိုးပေးတယ်။သူမတွန်ဆုံနေမိတယ်။ကိုကိုပေါ်တစ္ဆာရှိရမင်းဆိုတာအသည့်တွေဝင်လာတယ်။ကိုကိုသိသွားရင်မလွယ်ဘူးမြတီရာရှင်မဲပြောလိုက်ပါ။ကျမမောင်နဲ့ရင်မဆိုင်ရဲဘူး။မောင်မီခွန်တွေကိုသူမဖြေနိုင်စွမ်းရှိမှာမဟုတ်။သူမတန်တွေလည်းထိန်ချုပ်၍မရနိုင်ပြီ။ပြီးဆုံးသွားပြီပဲ။သူမကကိုကိုဇနီမောင်ဘက်ကသူမအောင်အပြစ်တင်မှမဟုတ်တာလဲသူမတည်ထားပြီးသားဖြစ်တယ်။မြင့်နုံရှင်မပြောမလို့လဲမုံကတော့ရှင်နဲ့ရင်မဆိုင်ခြင်းမူတဲ့ညတီရာကသူ့ကိုပြန်ပြောနေတယ်။ရှင်ပြောစရာရှိရာတွေပြောခဲ့လေမြင့်နုံသူမယဉ်ထိန်နေမိတယ်။မိစေတယောက်နေနေဟုတ်လား။ညတီရာမေးကြည့်ပေးမယ်။ညတီရာကသူမဘက်သို့ဆက်ကနေလေးကြည့်တယ်။ရှင်ကြားလား?ပြောလိုက်ပါ။
ဖာထူတော့မှာလေနောက်ဆုံးအနေနဲ့မျက်နှာအခြေနဲ့အောင်ရှင်းပြောတင်နေညတီတာကဆွတ်တင်မင်းပြောဖို့တိုက်တွန်းနေတယ်သူမအတန်တန်ညှဉ်းဆန့်၍မရပဲမိတ်ဆွေဖြစ်နေပဲဟာနောက်ဆုံးအနေနဲ့ပဲဖြစ်ဖြစ်ပြောပါသူမတုံရင်နေတဲ့လက်လေးများဖြင့်ဖုန်းခွက်ကိုလမ်းယူလိုက်မိတယ်မုံရှင်မင်းလက်ထက်လိုက်ပြီးမဟုတ်လားဟုတ်တယ်ကိုမြတ်နုံမောင်းလို့တော့မခေါ်တော့ဘူးလားမုံကျမတို့မိတ်ဆွေတွေဖြစ်ပဲဆက်ဆံကြရမယ်လေမောင်ကိုလေးစားပါရင်မင်းလို့တင်တဲ့အလုပ်တစ်ခုကိုလုပ်လိုက်တာပဲတခုပဲတောင်းပန်ချင်တာကကိုကိုမိတ်ဆွေတရားဖြစ်ဆက်ပြီးခင်မင်ခွင့်ပြုစေချင်တာပါကျမတို့ညသစိမ့်တွေအနေနဲ့နေကြတာအကောင်းဆုံးပါပဲကိုမြတ်နုံမောင်အဲ့လိုထိရက်ဆက်တော်မှာလားကိုအနေနဲ့မောင်ကိုအများကြီးနားလည်မှုပေးထားပြီးပြီပဲမောင်တန်တွေကကြေကွဲဆွနေစွာဟန်ဆောင်ဖုံးခွေနေခြင်းဖြစ်ကြောင်းသိသားလွန်နေတယ်။ကျမဘွားကိုရှင်နာလေပြီးတာပဲကျေးဇူးအများကြီးတင်ပါတယ်နော်။အင်းလေမုံဆန္နာရီကကိုဆန္နာပါပဲ။မင်းစိတ်တွေအေးချမ်းပျော်ရွှင်လွတ်လပ်နေရပဲကိုမြင်ချင်တာပါ။သူမဖုံးခွက်လေးကိုအသာအရာချလိုက်မိတယ်။အခန်းဆက်ခွန်သူမနဲ့ဒေါက်တာမြန်တို့အကင်းဆုံးနေရကပင်ကိုကိုကတန်ရမြန်ဝင်တွေနဲ့စောင့်ကြည့်နေတတ်တယ်။ကိုကိုမြန်ဝင်းတွေအောင်မှာသူမအနေချင်းချက်ခဲ့တယ်စိတ်တော်ကားတွေရောက်ခဲ့ရတယ်မင်းအလို့တာဝင်းတွေကနေထွက်ဖို့ဘာဖြစ်လို့လက်မခံချင်ရတာလဲမုံသူမလို့တွေကိုသူမအနေဖြင့်ကောင်းမွန်မြင့်မြတ်သောအလို့ဟုခံယူသတ်မှတ်ထားသည့်အပြင်ဝါသနာလေးကြီးမာခဲ့မိတယ်ကိုကိုမတရားတာပဲအတကြီးတာပဲမင်းအလို့ကထွက်ရမယ်ငွေရှာစရာမလိုပဲမျက်နှာနဲ့ပတ်သက်ချင်းလို့မင်းသမင်တက်လုံးနေတာမဟုတ်ပါဘူးကိုကိုကျမနဲ့မြန်နိုးမိတ်ဆွေအစ်စင်အောင်မပတ်သက်မဆက်ဆံကြတော့ပါဘူးသူမအမှန်တိုင်းပဲပြောမိတယ်မောင်နဲ့သူမရိုးရိုးသားသားနဲ့နှုတ်ဆက်စကားပြောခြင်းမရှိရှောင်နေကြတယ်သူမစိတ်အနှောင့်အယှက်ဖြစ်မှဆိုရင်မောင်ကိုယ်တိုင်ကပင်မလာတော့မောင်နာလေမှုကြောင့်သူစိတ်သာသာမှုရခဲ့တယ်သူမအနေနဲ့ကိုကိုအပေါ်ဇနီးကောင်ပီသားစွာပြုစုခဲ့ဤတာဝန်ကျေမိတယ်မင်းကငါလက်ထက်ခေတာငါနာမှာထာဝရရှိနေဖို့ပဲမုံနဲ့တောင်သူတဝင်းကြောင်နေမိနေမှုန့်အားသူ့မျက်စီအောင်မှအပြာမခံနိုင်အောင်ဖြစ်နေမိနေကိုကိုချစ်လိုပါမုံမျက်နှိုးလိုပါမင်းကိုစိတ်မချဘူးအချစ်တွင်မင်းနှလုံးသားတွေထဲကအချစ်တွင်ကိုကိုမရနိုင်ပါဘူးမင်းအနေနဲ့မလွဲတာမရှောင်တာလို့လက်ထက်ခေတာမဟုတ်လားပေးဆက်တာလားအနစ်နာခံတာလားအဲ့အရာအလုံးငါလုံးဝလက်မခံနိုင်တဲ့အချက်တွေပဲမုံနှံတာမင်းခံသားလေးတွေစီကကိုကိုကိုချစ်ပါရင်ဆိုရက်စကားတခွန်းတလီတောင်မဟုတ်ခဲ့ဘူးမဟုတ်လားမုံရှင်မင်းအလုတ်ကနေထွက်ပါစီစဉ်ချမ်းသာရီပြည်နေတဲ့မင်းဘွားမှာအလုတ်လုပ်ဖို့မှမလိုအပ်ပဲဟာကိုကိုမားနေပြီမုံဒီလုံးလို့တာငွေကြေးကြောင့်မှမဟုတ်တာပဲဝါသနာပါလို့ရမယ်ကုသိုလ်ရတဲ့အလုတ်ဖြစ်နေတယ်လေလူအသက်တချောင်းကဲခွင့်ရတယ်မဟုတ်လားမင်းကကိုလက်ထက်တာရောလူအသက်တချောင်းကဲတာလားကောင်းပြီလေမင်းကလူအသက်တချောင်းကဲတာပဲကိုကိုအသက်ကိုကဲတင်မှာမဟုတ်ကိုကိုနာမှာကျမအမြင်နဲ့ရှိနေရပဲမင်းကိုကိုနာမှာပင်ထာရရှိစေရမယ်မဟုတ်စက္ကန့်မလက်ရှိစေရမယ်တစ်စက္ကန့်လေးပြောက်ွယ်သွားတော့မှကိုကိုနင်းလို့မရဘူးတော့ကရီလောင်မြိုက်နေတယ်စိုးရင်ပူပန်နေရတယ်ဒေါက်တာမြင့်နိုးနဲ့မင်းပတ်သက်ဆက်ဆံမှာကုကုအကြောက်ဆုံးမင်းတို့ကချစ်သူတွေတိတ်ချစ်ကြတဲ့သူတွေမှုံရင်ကုကုချစ်တွေကိုဘလို့ထုတ်ဖို့ပြသရမယ်မသိတော့ဘူးကွာကျမကအလောက်ကမထက်ခါပါနဲ့ကုကုကျမကကုကုရဲ့တရားဝင်စနီးပါကျမရဲ့သစ္စာတရားတွေကိုယုံပါနော်သူမဆရာဝန်တရားဖြစ်ဖို့ဘလောက်ထိစူးစားခဲ့ရလဲဝါသနာရစူးစားခဲ့မိခြင်းဖြစ်ကြောင့်သူမအတီးဆုံးမင်းထိုလောက်ကိုသူမလွယ်လွယ်နဲ့စွန့်ပြေးရမလားကိုကိုအတားကြီးလွန်နေသူမလုံးဝမထင်မှတ်လောက်အောင်ကိုကိုစိတ်ဓာတ်တွေအောက်တန်းကျလွန်ခဲ့တယ်အံ့ဩဖို့ကောင်းနေကိုကိုဘာဖြစ်လို့ဒီလောက်ထိသဘောထားသေးသိနေရတာလဲမင်းကငါလုံးဝမယုံဘူးမင်းဒီလောက်ကမထန်နိုင်တာအကြောင်းရှိတယ်အဲ့ဒါဒေါက်တာမြတ်နုံနဲ့တွေ့ဆုံဖို့ပဲမဟုတ်ဘူးကိုကိုလုံးဝမဟုတ်ဘူးကိုကိုယုံမှာနော်မယုံဘူးသူမကဘလုံးမလက်မခံနိုင်လောက်အောင်ဖြစ်နေရတယ်အလုတ်ကထွက်စီရမယ်မင်းကိုစိတ်မချဘူး
မင်းအခုချက်ချင်းပဲအလုတ်ကနေထွက်စားတင်မကျမကိုဒီလောက်ထိအထုတ်ကင်ချင်မနဲ့ကိုကိုဘာကိုကိုကိုလုံးကြီးကသူ့အနာသို့ဆက်ကနေကလာတယ်ကျမကိုလုံးလေးတိမ်ကနေတုံလုံးသွားတယ်ကိုကိုကသူ့လက်တွေနဲ့ကြမ်းတမ်းစွာဖြင့်ကျမပခုံးနှစ်ဖက်ကိုစုပ်ကိုင်းဖြင်းညစ်ပြီးဆူရှာစွာစိုက်ကြည့်နေတယ်မင်းငါ့ကိုအာခံလားမုံနှံတောင်ကျမဘာကျမလဲသူမကိုလေးကစောင့်တွင်းပြစ်ချင်းခံလိုက်ရတာကြောင့်ကြမ်းမြင့်မောသို့ဝန်းကနေပြစ်ချသွားတော့တယ်။နာကျင်တဲ့ဝေဒနာတွေကိုသူမခါစီမှပြင်းပြစွာခံစားလိုက်ရတယ်။သူမအော်တန်ကြောင့်ဒေါ်နင်းသက်အပြေးလွှားရောက်လာတယ်။အခန်းဝမှာရက်နေတယ်။အထင်မွေရင်မောင်ခန့်ထင်စိတ်တွေကိုထိန်ချုပ်ပါကွယ်။ဂုံတိတ်ခါရမလို့တင်တာတွေကိုမလို့တင်ပါဘူး။ခမားနေပါဆိုင်လေဒေါ်နင်းသက်နောက်ဘယ်တော့မှမလာပါနဲ့။ကျွန်တော်တို့လင်မယားကြတဲ့လုံးဝဝင်မဆွက်ဖက်ပါနဲ့မောင်ခန့်ထရဲ့ဒေါသတကြီးပြောဆိုမှုတွေကိုပထမဦးစွာကြားလိုက်ချင်တာဖြစ်တယ်။အံ့ဩသွားမိတယ်။အရင်ကနဲ့လုံးဝဆန့်ကျင်စွာပြောဆိုပြမှုနေတယ်။ဘာရီဖြစ်တာလဲ။ဘာဖြစ်လို့ဒီလောက်ထိပြောင်းလဲခဲ့ရတာလဲဆိုတာစဉ်းစားမိရ။မောင်ခန့်ထကရိုးသားတည်ငြိမ်လွန်တဲ့ယောက်ျားတစ်ယောက်ပဲဖြစ်တယ်။တော်နေသက်ပြောပါမောင်ခန့်ထ။ချန်ဆောက်ဘာပူကိုပြောလိုက်ပါ။ကျောင်းမိတစုံတရာမရပဲခြံတကားမဖွင့်ရဘူးလို့အေးကွယ်မောင်ခန့်ထရဲ့စကားတွေကိုမိမိနာခံဖို့ပဲရှိနေတယ်မိမိကအလုတ်သမားဝင်ရဆက်ဖက်ခွင့်မရှိပြီးတော့မိမိဘဝမှာမောင်ခန့်ထရဲ့အရင်အဝါသားကလွဲပြီးအချားမိခိုးအားထားရမရှိသောအခြေအနေတစ်ခုဖြစ်တယ်အသက်ကြီးပြီးမောင်ခန့်ထရဲ့စကားကိုနာခံပြီးအပြင်ထွက်လာတယ်မှုန့်ဘဝမှာလည်းအချားရွေးချယ်စရာနီလန်းတွေမရှိတော့ကိုကိုဆန်နာပါပဲမင်းဒီနေရာစားပြီးအလုံးလုံးစရာမလိုတော့ဘူးမုံအိမ်ထဲမှာပဲနေရမယ်သူ့ဆုံးဖြတ်ချက်ပဲမုံနဲ့သားအားသူ့အနာမှာပဲရှိနေစေချင်ခဲ့တယ်မလွတ်နိုင်တော့ဘူးမုံမထနိုင်သူ့တွဲရီထူပေးကအိယာပေါ်မှာလှည့်စီတယ်ကိုကိုမားသွားတယ်မင်းကိုအဲ့လောက်ထိစိတ်လိုက်မှန်ပါမလို့သိမ်းဘူးသူ့ပြန်ချော့လိုက်တယ်တကယ်ဆိုမုံကိုပဲတော့မှအကြံပဒံနာကျင်ထိခိုက်သွားအောင်ကိုကိုမလို့ချင်ပါဘူးမုံဒေါသကြောင့်မအခုတလောမုံကိုချစ်တဲ့အချစ်တွေကြောင့်ကိုကိုအမြဲတမ်းဒေါသတွေနဲ့ပေါက်ွယ်နေရတာပါမင်းဘာဖြစ်သွားလဲမုံတမခါစီမနာကျင်တဲ့ဝေဒနာထက်နှလုံးသားထဲမှာနာကျင်တဲ့ဝေဒနာတွေကပို၍ပြင်းပြစွာခံစားနေရတယ်လှုပ်ရင်မရမုံမင်းဘာဖြစ်တာလဲခါနာသွားတာလားဟင်ကူကူပြပြတလဲဖြစ်နေတာဟန်ဆောင်တာဟုထင်မိတယ်။သူမနာမှာကူကူရှိနေရပင်သူမစိတ်တွေမွန်းချနေရတယ်။မုံနဲ့တော့ရှင်ကူကူစိတ်လင်းပြရမလား။ဒေါက်တာမြတီရာစီဖုန်းဆက်ခေါ်ပြရမလား။မြတီရာနဲ့ဒေါက်တာမြန်နိုတို့ခင်မင်းကြတာကူကူမသိပင်ထို့ကြောင့်ပင်သူမနဲ့မြတီရာကိုပတ်သက်ဆက်ဆံခွင့်ပေးနေခြင်းဖြစ်တယ်။မြတီရာကိုတွေ့ချင်လာတယ်။ဒီနေ့သူမသူတီတခုခုတော့အပြတ်သားဆုံးဆုံးဖြတ်ရမည်ဖြစ်တယ်။ကျမဖုန်းဆက်ပါမယ်။မုံကိုကိုကြောင့်ဖြစ်တာလို့မင်းလုံးဝမပြောနဲ့နော်။ဟုတ်ကဲ့။မြတီရာအစီဖုန်းဆက်တယ်။ကိုကိုကလာသားဆောင်မှာမြတီရာရလာတော့အချိန်ထိသူမခါနာကျင်နေစေပင်။ဘလို့ဖြစ်လာနေမုံ။ချော်လေးတော့ဖြစ်ရလိမ့်ဟဲ့။မုံတရားကိုကြည့်တယ်။မထင်မဲ့ပဲလက်မောင်စီမှလက်ချောင်ရာတွေကိုတွေ့သွားတယ်။ဒါကရောမုံရှင်နဲ့ကိုခန့်ထဲတို့ပြဿနာတွေဖြစ်နေကြတယ်မဟုတ်လား။မြတီရာကတော့မလိညာတဲ့ဟုသူမထင်မိတယ်။ရင်ဖွင့်စရာတငယ်ချင်းမြတီရာပဲရှိ၏။မုံရှင်တို့ရန်ဖြစ်လား။သူမငြိမ်သန်နေမိတယ်။ရှင်ကိုဒီလောက်ထိရက်ဆက်လားမုံ။ဟုတ်မတော်တဆပါနော်။မုံတို့ကိစ္စမွေဖန်မနဲ့မှမြတီရာဖြစ်မှာဖြစ်ရလေရှင်ပေါ်အမြဲတမ်းစောင့်ကြည့်ပြီးသုံးဝင်ကြောင်နေရမဟုတ်လားကျမအလုတ်ကထွက်ရမယ်များတည်တာဘာအလုတ်ကနေထွက်ရမယ်ဟုတ်လားအင်းဘာဖြစ်လို့အလုတ်ကနေထွက်ရမှာလဲကိုကိုကသူ့နာမှာပဲရှိနေစေချင်တာရှင်ကိုအစီပါတယောက်လိုသဘောထားနေရလားဟဲ့ဘာဆိုင်လဲရှင်လုံးစိတ်သဘောထားပြီးွားတဲ့လူတယောက်ကိုရှာကြည့်ပါအောင်ညာတီရာကမကြည်မနှက်ဆိုတယ်ကိုခန့်ထဲကိုဒီလောက်ထိအတားကြီးလိမ့်မယ်လို့မထင်မိဘူးရှင်ဒီလိုမပြောပါနဲ့မြတီရာရေကိုကိုကမှုန့်ကိုအရန်ချစ်တော့
ချစ်လို့อืมမုံရင်မောင်ကသူမအတွက်စိတ်မအေးချမ်းပြောသည်တဲ့ဟင်းသူမဘာမှမကြားချင်းဘူးမပြောပါနဲ့မုံရင်ရှင်ဒီလောက်ကမထွက်ချင်းဘူးဆိုတာမြတ်တီရာတီတာပဲမုံထွက်ရနိုင်မယ်မြတ်တီရာအရာအလုံးကကံကြမ္မာပါပဲသူမမျက်ရည်တွေပြေရှမ်းလာတယ်မြတ်နိုးသားတည်သွားရင်ရှင်အတွက်အရန်ခံစားရမှာပဲမပြောနဲ့နော်မြတ်တီရာမြတ်နိုးကိုလူကြီးတွေကရှင်လိုပဲဆရာဝန်တယောက်နဲ့ပဲလက်ထပ်ဖို့စီစဉ်ကြတယ်မြတ်နိုးကလည်းမခံဘူးဟင်မောင်ကိုကျမအတွက်စိတ်တော်ကရင်မခံစားစီလိုပဲလက်ထပ်စီချင်မိတယ်မောင်နာခဲ့သည်သူမကြောင့်မိမိပြကွဲသွားမှစိုးရိမ်မိတယ်နှကန်းသားလေးရင်ပင်တုံရင်လာတယ်ကိုမြတ်နိုးကိုပြောလိုက်ပါမိန်းလေးတယောက်နဲ့လက်ထပ်ပါလို့လက်မခံဘူးရှင့်ကိုမျောလင်းတာမဟုတ်ပါဘူးတဲ့သူ့နှလုံးသားရီထဲမှာအချစ်ဆိုတာမရှိတော့လို့တဲ့အချစ်မရှိတော့ဘူးလားမောင်ဟုတ်တယ်ကျမနှလုံးသားရီထဲမှာလည်းအချစ်ဆိုတာမရှိတော့ပါဘူးမုံပြောရှင့်ကိုတခုမေးမယ်မေးလေကိုကိုကိုချစ်လားအချစ်တွေကမောင်ကိုပေးထားခဲ့ပြီဖြစ်ပြီးအချစ်ကြောင့်ထပ်ပြီးတစ်ချိန်တစ်ခါမျှပင်မတွေ့တုံမိခဲ့ပြီဖြေလင်ကိုကိုကိုအကူတရလိုပဲတယောဆင်ကြည်ရတာပါများတီတော့မချစ်ဘူးဗောမုံမဖြေချင်ဘူးရှင်ချစ်တာမျက်နှူပါဟင်ခုချိန်မှာမျက်နှူလဲမှုန့်ရင်ထဲမှာမရှိတော့ပါဘူးများတီတော့ရှင်တမင်မောင်ထုတ်ပြနေတာမဟုတ်လားမုံအလုတ်ကထပ်ဖို့ရှင်စီစဉ်ပေးပါစဉ်းစားပါဦးဟာဒီအချိန်လေးကကောင်းဆုံးပါပဲမြတီတော်ကိုကိုမလက်မခံတော့ကိုကိုကျမ်းမကြီးကလည်းရှိသေးတယ်သမဘက်မှတင်မာ၍မဖြစ်တော့ဘူးဆိုရာဒီနေဤလိုက်လျော်ရမှာပဲစန့်ကျင်နေ၍မဖြစ်တော့ကိုကိုကျမ်းမကြီးကရှိသေးတယ်မြတီတော်မှုန်ဘက်ကနေလူအသက်တစ်ချောင်းကိုကဲတင်ရမယ်အင်းလေရှင့်သမောပဲပေါ့နှမျောလိုက်တာမှုန်ရင်မြတီတော်ကစိတ်မကောင်းစွာပြောနေတယ်မောင်နဲ့မြတီတော်တို့ပတ်သက်ဆက်ဆံကြတာကိုကိုမတည်ရွေးဖြစ်တယ်ရှင်ဖြစ်ချင်တာတွေလှုပ်ချင်တာတွေအားလုံးမြတ်တီရာအားလုံးကူညီမယ်မြတ်တီရာကသမလက်တွေကိုဖြင်းညှစ်ဆုပ်ကိုင်းပြီးအားပေးနေတယ်အခန်းဆက်ရှိမုံမင်းအတွက်စိတ်တစင်စာကိုကိုပေးတာလေသူမုံကိုချော်နေမိသည်အလောက်ကထလာရာဤစိတ်ထိခိုက်ကြေကွဲနေရာတွေကိုမုံကကြိတ်ပြီးခံစားနေရသည်သူသိနေဤမတတ်နိုင်မင်းကိုရက်ဆက်တာမဟုတ်ပါဘူးမုံရင်ချစ်လိုပါတိတ်ချစ်လိုပါကိုကိုပိုင်ဆိုင်တဲ့စီစဉ်ဥစားရင်းမင်းအတွက်ပါပဲမုံမင်းသုံးချစ်သလားသုံးဖို့ကိုကိုမင်းမနဲ့မယ်နဲ့ဗန်စီရင်ဖွင့်ထားပေးရနော်မုံအပြင်းမမထွက်ရတာငွေတွေဘာလို့ရမလဲကိုကိုနာမနေပြီးကိုကိုတာဝန်ဝတ္တရားတွေပဲထမ်းဆောင်နေရတယ်သူမအလားပါပြင်နာကိုပင်ကိုကိုကသဘောမကျအပြစ်ပြောနေတတ်တယ်မောင်နဲ့ပတ်သက်နေတော့ဆရာဝန်ကိုလည်းမပြ။အခြားဆရာဝန်တရားကိုပြတင်နေနော်။မပြဘူး။ငါကလူနာတရားမဟုတ်ဘူးနော်မုံ။မင်းစိတ်ထဲမှာယောဂသေးကြီးတရားလို့သတ်မှတ်ထားရင်မဟုတ်လား။မဟုတ်ပါဘူးကိုကို။ကျမစိတ္တနာနဲ့ပြောနေတာပါ။ဘာ?စိတ္တနာနဲ့?ဟုတ်လားမှုန်နှံတော့။ကိုကိုကိုတိတ်ချစ်လို့ပါ။မင်းဘာဖြစ်လို့မပြောရလဲမှုန်နှံတော့။မချစ်လို့ပဲ။မင်းမလွဲတာမရှောင်တာလို့လက်ထက်တာပဲတီချရင်စိန်ရင်ငွေကြေးရင်ဘလောက်ပြပြမှုန်နှံတာမတ်မောဟန်မပြမင်းမတ်မောတော့ထောက်တာမြန်နိုးပဲညံ့နိုးမင်းကရောဘာဖြစ်လို့မိမတယောက်နဲ့လက်မထက်ရတာလဲထောက်တာမိုးဆွေကပြောတယ်ညံ့နိုးကလူကြီးရဲ့စီစဉ်နဲ့မိမတယောက်ကိုညင်းဆန်နေတဲ့ဘာဖြစ်လို့ညင်းဆန်ရတာလဲမှုန်ကိုမျောလင့်နေလို့လားမုံမင်းဟိုကောင်ကိုမျောလင့်နေသေးရဲ့မဟုတ်လားမဟုတ်ပါကူကူကျမစေတနာနဲ့တော်စံဒီစေတနာဆိုတဲ့စကားကူကူနဲ့ဘလို့ပဲပြောပြောအဆင်မပြေအောင်ဖြစ်နေတယ်ခဏပဲအဆင်ပြေနေခဲ့တယ်မကြာခဏပြေတနာကတက်နေသေးကများတယ်သူမဘလို့လုပ်ရမလဲငါ့ပေါ်စေတနာထားစရာမလိုဘူးမုံနဲ့သားမင်းမအချစ်တွေမရှိဘူးမဟုတ်လားလို့မမေးရဲပဲဖြေမှာမဟုတ်သူပေါ်မတရားသိမ့်ပိုက်တယ်ဆိုပြီးမုံချင်မုံနေမှာမုံနေမှာဒေါသတွေကဖြစ်လာရတယ်မင်းအချစ်တွေကိုငါလိုအပ်နေတာအေးဆက်လေးလံထုံထိုင်းနေတဲ့မင်းရဲ့အပြူမူတွေက
ငါ့ကိုမလွဲသားမရှောင်သားလို့လက်ထပ်ခဲ့တယ်ဆိုတာသိသားနေရပဲမကြည်နဲ့သူစိတ်တွေအမြဲတမ်းအလိုမချနှလုံးသားတွေထဲမှာစူးအောင်တဲ့ဝေဒနာတွေကိုခံစားနေရတယ်မုံမင်းသွားတော့ငါနာကနေမင်းသွားတော့ကုကုသွားလေသူမထွက်သွားတယ်မင်းကိုငါဘာဖြစ်လို့မောင်းထုတ်ပြစ်လိုက်မိတာလဲသူမထွက်သွားတော့သူစိတ်မကောင်းဖြစ်သွားမိတယ်ရင်ထဲမှာစူးအောင်လာတယ်မုံမသိစေရန်ဆေးတွေကိုတိတ်တိတ်လေးယူသားမိတယ်ဒီတိုင်းဆိုမလွယ်ဘူးမလွယ်ဘူးကုကုဘာလုပ်ရမလဲဒေါက်တာမြတ်ကိုလက်ထပ်သွားမှာပဲစိတ်အေးမှာစိတ်တွေလှုပ်ရှားနေမိတယ်သူထလိုက်တယ်ဒေါက်တာမြတ်ကိုလည်းတွေ့ရမယ်မိန်းကလေးတယောက်ယောက်နဲ့လက်ထပ်လိုက်ဖို့ပြောရမယ်ဒီကောင်မှုန့်ကိုမျောလင့်နေတာကိုတည်တယ်သူအပြင်ထွက်ခဲ့တယ်ဒေါက်တာမြတ်ကိုတယောက်ထဲနေတာကိုပင်သဘောမကျမီလေကတိတွေပေါ်တဲ့ရင်ယင်ထဲမှာမောဟိုင်းနေတယ်ဒီယောဂါကတမျိုးမှုန့်မင်းကိုတိတ်ချစ်လို့ဝေဒနာတွေခံစားနေရတာမင်းသိရဲ့လားလူခေါ်ဘဲကိုနေလိုက်တယ်အထဲမှာလူရှိနေတယ်တကားလာဖွင့်နေ။အော်အကိုကြီးပါလားဝင်းမအကိုကြီးဒေါက်တာမြန်တို့ကဖော်ရွေစွာစီးကျုံနှုတ်ဆက်တယ်သူ့ဘဝင်မကြမှုန်နဲ့ပတ်သက်နေလားဒေါက်တာမြန်တို့ကသူ့ဘောတရင်တနည်းဆက်ဆံနေရပဲသူ့သဘောမကျမိသလိုဖြစ်နေတယ်ထိုင်ပါကိုကြီးဝင်ထိုင်လိုက်တယ်မိရဲ့ချမ်းသာကြွယ်ဝမှုနဲ့အရှိန်အဝါကအစင်တန်းမြင်တဲ့မိမတယောက်ကိုအလွယ်တကူရယူနိုင်တာပဲ။ဘာဖြစ်လို့မယူတာလဲ။အကြောင်းရှိရမည်။မှုန့်ကိုမျောလင့်နေရပဲဖြစ်နိုင်နေသည်။ကိစ္စရှိလို့လားကိုကြီး။အေးပြောပါ။ဥခန့်ထဲကိုသူ့လေးစားအထင်ကြီးရဲ့စိတ်တွေမရှိတော့လူကြီးလူကောင်းမဆန်လိုက်တာဟုထင်မိတယ်။မှုန့်ကိုနှိမ်ဆန်နေ၏။ညတီရာပြောပြ၍မှုန့်ရင်ဆိုင်နေရတဲ့အခြေအနေတွေကိုသိနေရတယ်။မောင်ရင်ပြောပါကိုကြီးမင်းကတိတ်တဲပဲမေးမယ်ကွာမေးပါမင်းကလူကြီးတွေကမင်းကလေးတယောက်နဲ့လက်ထပ်ဖို့စီစဉ်တာမင်းညှင်းလိုက်တယ်ဆိုဟုတ်တယ်လीအဲ့ဒါဘာဖြစ်လို့လဲကိုကြီးမောင်ရင်ဘာဖြစ်လို့ညှင်းပယ်ရတာလဲမချစ်လို့ဘာကျွန်တော်နှလုံးသားရီထဲကချစ်တဲ့မင်းကလေးမဟုတ်လို့ပါမင်းချစ်တာမှုန်နဲ့သားလားဟုတ်ပါတယ်ကိုကြီးဘာမင်းကမှုန်နှံသားကိုမျောလင့်နေသေးတယ်ဆိုတဲ့သဘောလား။အဲ့ဒါလေလုံးဝမဟုတ်ပါဘူးကိုကြီး။ကျွန်တော်တယောက်တည်းပဲနေချင်လို့ပါ။မဖြစ်နိုင်ဘူး။မင်းတယောက်တည်းနေချင်တာကမှုန်ကိုမျိုးဆွဲနေတာပဲ။ကျွန်တော်ရဲ့နေထိုင်မှုကဘယ်သူကမှအနှောင့်အယှက်မဖြစ်စေပါဘူးကိုကြီး။မှုန်နဲ့ကျွန်တော်ကပြီးဆုံးသွားပါပြီ။မပြီးသေးဘူးကွ။ဗျာ။သူနားမလည်နိုင်။မပြီးဆုံးသေးတာအကိုကြီးတယောက်တည်းပဲဖြစ်နေသည်။မှုန်ကပင်အရေးမလို့မိမကောင်းပီသားစွာဖြင့်သူနှင့်လုံးဝမပတ်သက်ခင်အကိုကြီးအထင်လွဲနေပြီထင်နေမောင်ရင်ဥကြောင်ကြောင်လုံးမနေနဲ့နော်မင်းမုံနဲ့သားကိုမျောလင့်နေသေးတယ်မဟုတ်လားဟုတ်တယ်ကျွန်တော်မျောလင့်နေသေးတယ်ဟုပြောပြချင်နေမပြောသင့်တော့ကိုခန့်ထဲကနှလုံးယောဂဝေဒနာရှင်တယောက်ဖြစ်နေတယ်သူ့ဘက်မှထိန်ချုပ်ရမည်မောင်ရင်လက်ထပ်ပါအဲ့ဒါကျွန်တော်ကိစားပါကိုခန့်ထဲကျွန်တော်နဲ့ကိုကြီးပတ်သက်စရာအကြောင်းတော့မရှိတော့ဘူးထင်ပါတယ်။ဘာပြောရင်မောင်ရင်သူဒေါသဖြစ်ချင်လာတယ်။ဒီကောင်တက်တက်ကတ်တန်းနေရပဲဟုထင်မိလာတယ်။မောင်ရင်အရွယ်ကလက်ထပ်တင်နေရွယ်ပဲ။မောင်ရင်သာရိုးသားမယ်ဆိုရင်လူကြီးတွေစီစဉ်တဲ့ကိစ္စနာခံမှာပဲ။ကျွန်တော်ဘဝတစ်လျှောက်လုံးတယောက်တည်းပဲနေဖို့ဆုံးဖြတ်ထားတဲ့ကိုကြီး။မင်းမှုန့်ကိုမချစ်ဘူးလား။မှုန့်လွတ်လပ်ပျော်ရွှင်နေရကိုမင်းမမြင်ချင်ဘူးလား။မုံနဲ့ကျွန်တော်ကနာကပြီးဆုံးသွားပါပြီအကိုကြီးဘက်ကလည်းဇနီးမယားကောင်ဖြစ်လို့အများကြီးနားလေခွင်လို့တင်ပါတယ်လေမောင်ရင်ဗျာမင်းလက်ထပ်လိုက်ရင်အားလုံးအဆင်ပြေသွားမှာပဲမြတ်နိုးသူ့အတွက်တယောက်ထဲနေချင်တဲ့ဆန္ဒရင်းဖြစ်ပေါ်နေမိတယ်မိမတယောက်ကိုဒုက္ခမပေးချင်မချင်မနစ်သက်ပင်လက်မထက်ချင်တာလေအဓိကဖြစ်နေတယ်မောင်ရင်လက်ထပ်ပါကိုတောင်းမှန်ပါတယ်မင်းဘက်ကယူသားရင်ဆိုရင်လူကြီးတွေစီစဉ်တဲ့ကိစ္စမင်းလက်ခံပါမြတ်နိုးကျွန်တော်လက်မထက်ဘူးဘာကမိမတယောက်ကိုအပြစ်မရှိဘဲမနှိမ့်ဆက်ပြားစေနဲ့အချစ်မရှိဘဲလက်ထပ်ပြီးအဲ့ဒီမိန်းကလေးစိတ်အနှောင့်အယှက်ပြားမလို့ချင်ဘူးခမကြီးမှုန်နဲ့သားကိုနှိမ့်ဆက်နေတာမတရားဘူးဆိုတာသိရဲ့လား
မုံဟာရိုးသားဖြူစင်တဲ့မိန်းကလေးတယောက်ပါကိုကြီးအထင်မလွဲသင့်ဘူးကျွန်တော်နဲ့လည်းလုံးဝမပတ်သက်ပါဘူးကိုကြီးမယုံဘူးမင်းနှလုံးသားတွေထဲမှာဒေါက်တာမျက်နှာပဲချစ်တာဒီကောင်ကရောမှုန့်ကိုမျောလင်းနေရပါသူ့ကိုကြတော့ယောဂဝေဒနာတဲကြီးဆိုပြီးတေလူလို့သတ်မှတ်ထားနေကြလားမှမသိတာပဲမောင်ရင်မင်းကိုထပ်ပြောမယ်မှုန့်ဘွားရှိဤချက်အောင်မောင်ရင်လက်ထပ်လိုက်စီချင်နေသူထားတယ်ဆက်ပြောနေရင်လဲအเจ้าမထူတော်မှန်းတီလာတယ်အသက်ရှူမွားချင်းမွန်းချက်လာတယ်အကိုကြီးသူကိုကိုပြန်မှတ်လိုက်တယ်ဒင်းတို့ကအထင်သေးကြတာပဲကျွန်တော်လိုက်ပို့ပြရမလားကိုကြီးပါကွာဟိုစေတနာနဲ့ပါအကိုကြီးအတွက်စိတ်ပူလို့မလိုဘူးကွာငါကလူနာမဟုတ်ဘူးကွာမင်းမှစင်နာတနာတက်တဲ့စိတ်မရှိဘူးဆိုတာထင်ရှားနေရပဲမင်းငါ့ကိုစိတ်နောက်ရှက်ပြောင်းတက်တက်လုံနေတာပဲသူပြန်ဖို့ဆုံးဖြတ်လိုက်တယ်မှုန်နဲ့သားကိုပဲတင်းကျက်စွာချုပ်ကိုင်းဖို့စဉ်းစားထား၏မင်းဟန်ဆောင်နေတာမလွဲတာမရှောင်တာလို့မင်းလက်ထပ်လိုက်တာပဲငါကိုတေလူလို့သတ်မှတ်တာကိုကြီးသွားစမ်းမောင်ရင်မင်းကိုထတ်မာလိုက်မယ်မင်းမှုန်နဲ့သားကိုလုံးဝလာမပတ်သက်ဖို့ပဲသူပခုံးတွင်ပြင်မိသည်ခက်တာပဲအတားကြီးလွန်နဲ့ကိုခန့်ထဲဒီလောက်ထိစိတ်သဘောထားသီးသိမ့်မည်ဟုမထင်မီသူမုံကိုမျောလင့်တာတော့မဟုတ်အချင်းမရှိတော့တာပါမောင်နှလုံးသားရင်ထဲမှာမင်းတယောက်ပဲထာဝရလွှမ်းမိုးထားနေစေပဲရှိသေးတယ်မုံမေ့ပြလို့မရဘူးဖေထုတ်ပြဖို့ဝီလာဝေးပဲအစားထိုးဖို့ဆိုတာကလည်းလုံးဝမဖြစ်နိုင်တဲ့ကိစ္စတွေဖြစ်နေတယ်ကိုခန့်ထဲကမောင်ကိုလက်ထပ်ပါတဲ့မောင်လက်ထလိုက်မှမင်းဘဝဤချံပျော်ရွှင်လွတ်လပ်မာတယ်လားကိုခန့်ထဲပြန်သွားတယ်စိတ်တော်ကားရင်ဘလောက်ထိဖီစီနေလဲဆိုတာသိတာတယ်သူစိတ်တော်ပူမိတယ်ဆရာဝန်တယောက်အနေနဲ့တာဝန်ရှိနေသည်ဟုထင်မိလာတယ်အကောင်ဆုံးကသူနိုင်ငံခြားကိုထွက်သွားဖို့ပဲဖြစ်တယ်။မှုန်နဲ့အဝေးဆုံးမှနေမှမှုန်ဘဝလွတ်လပ်ပျော်ရွှင်ရမှာပါ။သူမြတ်တီရာစီဖုန်ဆက်မိတယ်။ကိုခန့်ထဲကမှုန်ကိုအမြဲတမ်းမယုံသင်ကားဖြစ်ပြီးအလုတ်ကတော့ထွက်ခိုင်းနေပြီမြန်နိုး။ဟမ်။သူကြောင့်မေးမှုန်တနာပါတယ်ဟင်။အိမ်ထဲမှာနေရတာတော့ကျဉ်ကျက်နေတယ်။ကိုခန့်ထဲကအဆက်မပြတ်စောင့်ကြည့်နေရပဲ။မှုန်မင်းကိုခန့်ထဲပေါ်အေးဆက်နေလို့လားကွာမောင်ကိုမင်းဘလောက်ထိချစ်မြတ်နေရဆိုတာမောင်ယုံနေမြင့်နုံရှင်လက်မထက်တာကိုပဲကိုခန့်ထဲကအလိုမကျနိုင်အောင်ဖြစ်နေတာပဲကိုနိုင်ငံသားကိုအပီးပိုင်ထွက်သွားရမင်းမြတီရာကျမဘလို့ပြောရမလဲရှင်တို့နေရာလုံးကလူတော်ရီပဲဟာနှမျောစရာဘလောက်ကောင်းလဲကိုမင်းကလေးတယောက်ကိုတစားခံလို့ပြီးလက်မထက်ချင်မှုမြတီရာကိုအိမ်ထောင်ကြီးကနှွေးထွေးမှမဟုတ်ဘူးအေးဆက်နေမှာပဲကိုဒီလိုအိမ်ထောင်ရင်မျိုးမဖန်တီးချင်ဘူးညတီရာကလည်းအကြံမပေးတတ်အောင်ဖြစ်နေပြီကိုဒီမှာမရှိရင်မှုန်စိတ်တသားရရမှာပါကိုခန့်ထဲလာတဲ့အကြောင်းတွင်ညတီရာအားပြောပြမိတယ်မှုန်ကတော့ဒီလူကြီးလက်အောက်ကလွတ်မြောက်ဖို့မလွဲဟုပြော၏တော်တော်တဝင်ကြောင်းတဲ့လူကြီးပဲမြန်နိုးမှုန်ကန်ဆိုးနေတယ်လေသူရင်မောစွာဖြင့်တက်ပြင်းမောကြီးကိုမှုတ်ထုတ်ပြင်လိုက်မိသည်ခန်းဆက်ကိုမောင်နိုင်ငံသားကိုအပီးပိုင်ထွက်သွားတော်မည်ဟုပြောတယ်။ညတိရာကသူမခါနာ၍လာပြီးကြည့်ရှုပေးနေ၏။ရှင့်ကိုကူကမျက်နှာကိုမိမယူဖို့အတင်းတိုက်တွန်းနေတယ်။မောင်ကလုံးဝလက်မခံဘူးတဲ့။ညင်ဆန်၍ကိုကိုဒေါသတကြီးထွက်သွားတာတဲ့။မောင်စိတ်ဆန္ဒတွေကိုလည်းအတင်းအကျပ်လုံးဆောင်စီ၍မရ။သူမမျှော်လင့်မနေပေမဲ့မောင်နှလုံးသားရင်းထဲမှာအချင်းမရှိနိုင်။အချင်းမပါပဲအိမ်ထောင်တစ်ခုကိုမောင်တီဆောက်မှာမဟုတ်ပေ။မုံရှင်ရောနေကောင်းလား။မုံကိုမြတီတာတစ်ခုလောက်တော့ပြောချင်နေ။ပြော။မင်းအိမ်ထောင်ကြီးကိုပြက်ပြက်သသားရင်ဆိုင်လိုက်ဖို့ပဲ။ဘလို့ရင်ဆိုင်ရမလဲမြတီတာရဲ့။ကိုကိုနဲ့ဘလို့မှစကားပြောလို့မရဘူး။အမားရွေးတွေပဲဖြစ်နေတယ်။ကျမဘလို့လုပ်ရမလဲ။ကိုခန့်ထဲဘာဖြစ်ချင်တာလဲရှင်မင်း။တိအောင်လဲစူးစားတင်နေ။ကိုကိုကသူ့ကိုချစ်တယ်လို့ပြောစီချင်တာဟုပြောလိုက်မိတယ်။ရှင်ပြောလိုက်ပေါ့။ကျမမှမပြောချင်တော့။
ဘာမောင်ကိုချစ်တယ်လို့လဲပြောရင်ကျမဘလို့လုပ်ပြီးကိုကိုကိုပြောင်းချစ်ရမလဲဟောင်းမြန်နိုနဲ့မှုန်နှမ်းသားအတွက်ဂျာမမြတီရာကစိတ်မကောင်းဖြစ်ရတယ်သိချစ်ကြတဲ့ချစ်သူတွေဖြစ်၏ကိုကိုကိုတော့အကိုတရားလို့ချစ်တာမှမြတီရာဒီထက်ပိုလို့မရဘူးဘာပဲဖြစ်ဖြစ်မှုန်ဘွားမှာကိုကိုကိုပဲပေးဆက်တဲ့နေလို့ထင်နေတယ်ကိုခန့်ချေရဲ့ယောဂချင်းလေးကတိုးလာသလားမုံရှင်စစ်စေးကြည့်လားကူကူကသူ့ကိုလူမမကြီးတယောက်ဖြစ်လုံးဝလက်မခံတာပဲခက်တယ်။မြင့်တို့ကသနာစရာပဲဟဲ့။ပြဿနာတွေကကိုခန့်ထဲကြောင်းဖြစ်နေတာပဲ။ကူကူကလည်းကျမကိုလိုအပ်နေရပဲလေ။ဟုတ်တယ်။ကျမကကူကူအတွက်လိုအပ်နေတဲ့မိန်းကလေးတယောက်ပဲ။မုံ။ရှင်။ရှင်ကူကူကရောရှင်ကိုချစ်တယ်လို့ပြောလား။ဟင်အင်းသူမကိုသားမင်းနေပြီးကိုကိုစီမချစ်တယ်ဆိုတဲ့စကားရင်းလုံးဝမကြားရပဲဖြစ်နေတယ်။ဘာဖြစ်လို့မပြောတာလဲ။ကိုကိုကိုတိတ်ခါရစောင့်ထိန်နေတာဖြစ်မှာပါ။ရှင့်ကိုချစ်တယ်လို့ရောထင်လားမုံ။မထင်ဘူး။ကျမကိုချစ်ရင်ကျမပေါ်နားလည်မှုတွေရှိရမှာပေါ့။ရဆက်ကြမ်းတမ်းတဲ့အပြုတ်မှုမျိုးတွေကိုကိုလုံးမမဟုတ်။နေစဉ်စိတ်တော်ကားတွေခံစားနေရတယ်။သိချင်နေ၏။ကိုကိုပြမူရင်ဘလောက်ပဲကြံတန်းပါစီကျမအသက်ရှင်နေသည်၍ခံစားသွားပါမယ်မြတီရာမှုံရင်ဒီမှာကတော့မြတီရာလာကြည့်နေ၍အသက်ရှူချောင်းနေမိ၏တယောက်ထဲအထီးချန်နေတဲ့ဘဝရှင်အလောက်ကမထွက်နေအောင်မှုံမျက်နှာနိုင်ငံခြားထွက်သွားရင်ပြီးပြီပဲမောင်ကနိုင်ငံခြားသို့လုံးဝထွက်သွားခြင်းသူမှမဟုတ်တာသူမတီရာပဲကျမကြောင့်မောင်ဘဝကိုမထိခိုက်စေခြင်းမူဟဲ့မြတ်တို့ကရှစ်ရှိရေးအတွက်အကောင်းဆုံးနိလန့်ကိုရွေးချယ်ပေးတာပါ။မောင်တက်သူမစိတ်ထိခိုက်ကြေကွဲယုံမလွဲ၍ဘာမှမတန်နိုင်။အလုတ်ကတော့မထွက်စေချင်ဘူးကွာ။မြတ်တို့မရှိလဲကိုကိုကစိတ်ချမှာမဟုတ်ဘူး။ဒုက္ခပဲဟင်။ဟွန်အဆက်မပြတ်တည်နေ၍သူမအပြေးလွှားစီးကြရ၏။ခါနာကမပြောင်းသေးပင်။နာကျင်နေရာကိုသူမမစင်စားပဲနေ၍မဖြစ်ကိုကိုဒေါသတွေကိုကြောက်နေမိသည်။မောင်ရှင်ပြစ်ကလည်းဟဲ့မလွယ်ပါလားညတီရာကနောက်မှစိတ်မသက်မသာနဲ့ပြောရင်းကြံခဲ့သည်ကိုကိုအိပ်ပြီလေကိုကိုကဘာမှမပြောဘဲတိုက်ထဲသို့တန်းဝင်သွားတော့တယ်မောင်နဲ့ပတ်သက်ပြီးကိုကိုဒေါသတွေဖြစ်လာမည်ထင်၏သူမနေစရာမရှိတော့ကိုကိုနဲ့ပြဿနာဖြစ်ရမှာကြောက်ရွံ့နေမိသည်အခုတလောကိုကိုမကြည်မနဲ့ဖြစ်နေသည်မောင်နိုင်ငံခြားသွားရမယ့်ကိစ္စပြောလိုက်ရင်ကောင်းမလားကိုကိုနာတို့သူမပြေးလိုက်နေမိတော့သည်နှလုံးရောဂါဝေဒနာရှိနေသောလူတစ်ယောက်နေနဲ့ဒီလောက်ထိဒေါသတွေရှိနေတာမကောင်းမီသူမအကျိုးချောင်းမပြောအနားမှာအသားလေးရက်ပြီးစောင့်ကြည့်နေမိသည်ဒေါ်နင်းသက်ကိုကိုကអော်သည်ကျမဘာလုပ်ပေးရမလဲကိုကိုပြောလीမင်းမလိုဘူးမင်းဧည့်သည်ရောက်နေရမဟုတ်လားငါကတိတ်အရေးမကြီးပါဘူးမုံကျမပြန်မဲကိုကိုကသူ့အိတ်ခမ်းတကားကိုဝုန်းကနေဆွဲပိတ်သည်မြတီရာကိုအာနာစွာတောင်းမှန်တူရှိုးသောမျက်ဝင်တွေနဲ့လှမ်းကြည့်မိလိုက်၏ဘာဖြစ်လာတာလဲမြတီရာကမျက်စောင်းဝဲပြန်ရင်းပခုံးတွန့်ပြစ်သည်မုံရှင်တို့နေရအတူတူမအိတ်ဘူးလားစိတ်အခမ်းမတင်တဲ့အခါကိုကိုခွဲအိတ်တယ်သူ့တီးတန့်အခမ်းထဲမှာနေရလေတကယ်ကိုလောကငြိရပါပဲလားမှုံရင်သူမဘက်မှပြဿနာတွေကိုငြိမ်းအေးသောနီလန်းဖြင့်ဖြေရှင်းလိုပေမယ့်ကိုကိုကမရအမြဲတမ်းဒေါသတွေနဲ့ပါကွဲချင်နေတယ်။ရှင့်ကိုကိုကချက်ကူတော့မကြည်လင်တော့ဘူးထင်တယ်။ညတီရာပြန်သွားတယ်။သူမတယောက်တည်းငေးကြောင်စွာကြံခဲတော့ဤ။မုံ။မောင်ခန့်ထဲနဲ့ဘာဖြစ်ကြတာလဲ။မသိပါဘူး။မှုန်တယ်လဲစိတ်မကောင်းပါဘူးကွယ်။သူမနေရအိတ်ခမ်းကြီးထဲမှာတယောက်တည်းရှိနေသည်။ကိုကိုကစိတ်မထင်လျင်သူမနဲ့အတူမအိပ်ဆက်တတ်ပင်စိတ်ပြေလျင်လာချော့တတ်သည်နေစဉ်မလက်စက္ကန့်မလန်ပြဿနာရီနဲ့ရင်ဆိုင်ရန်သူမဆောင်မျှော်နေမိသည်မှုံပြင်းပြင်းစစ်စစ်နေစမ်းပါကလေးရင်ညီးလေးကြည့်ရတာအမြဲတမ်းစိတ်မချမ်းမသာဖြစ်နေသလိုပဲကျမအလှပါရင်းမပြင်တာတော့ကိုကိုကအမြဲတမ်းမကြည်မနှံ့နဲ့အထင်လွဲနေတာကျမဘဝနဲ့ကျမပဲရှိပါစီတော့တော်သက်ရင်တော်တက်ကိုခေါ်ပြီးဖာခိုင်းတာလဲဟင်ဟုမေးမိသည်မှုံလေးအကြောင်းတွေပဲပေါ့ဖုန်းလာသည်လားမြတီရာအလုတ်ထွက်စားတင်ပြီလားမှုံရောနေကောင်းသွားပြီလားတဲ့
Tumago, Papillo, Mamiarale, Sura, teacher name me thee. Coco, Tumago, Papillo, say so yarale, eh? To go try to lure it. Shin? Kana, Niliane, Piabia the lay treadura, Tauta Yadirashima, the mutin alo piarare. Maluvala, Tuma Balonini, Coco got a dim yinni or my babe today. Teacher Navi. Mongly a tani like. စိတ်ပြေးသွားရင်မောင်ခန့်ထဲရောက်လာမှာပါသူမတက်ပြင်းမော်ကြီးကတော့မှောက်ထုတ်ပြင်းလိုက်မိတယ်စိတ်ညစ်လိုက်တာကိုကိုကသူ့မပေါ်အမြင်နဲ့အလိုမကျဖြစ်နေတော့မှာပဲလားယောဂဝေဒနာတွေတိုးလာမှာပဲသူမစိတ်တော့ကဖြစ်နေမိတယ်ခြေတန်းကိုကိုခြေတန်းသူမထိုင်နေရမှာထားပြီးအခန်းဝနာမှာရက်နေမိတယ်ဘာလို့ရမှန်းမသိအမလီ ရင်ထဲမှာတက်ကနေဖြစ်သွားကတကားကိုသာစူးစိုက်ကြည့်နေမိတယ်တကားပွင့်သွားတယ်ကိုကိုမုံရှင်စိတ်ဆိုးပြေးသွားပုံနဲ့ကိုကိုမျက်နာပေါ်မှာအပြုံးတွေချိုနေတယ်သူမစိတ်အေးသွားရတယ်မင်းနေကောင်းလားဟုတ်ကိုကိုကသူမနာကလာကပခုံးကိုဖတ်တယ်တခါတည်းရန်လဲသူမအားချော့ချော့မော်မော်နဲ့ဆက်ဆန်းနေတတ်တယ်ကိုကိုမင်းကိုပြောစရာရှိလို့လားရော ပြောပါကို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 ကလေးယူချင်နေရှင်သူမအထိတ်တလန့်ဖြစ်သွားသဖြင့်ကိုကိုကမျက်လုံးပြူကြည့်ရင်းနဲ့ဆက်ကနေမှော်ကြည့်လိုက်တယ်ဘာလဲမင်းကမလို့ချင်ဘူးလားမဟုတ်ပါကိုကိုယုတ်တည့်ကိုကိုစီကကြားလိုက်ရလို့ပါသူမကလေးမရအောင်လဲဖာအတားစီမှမလို့ထားကိုကိုကြည့်ရကသူမကိုမယုံကြည်သောမျက်ဝင်တွေနဲ့ကြည့်တယ်မှုန်းရှင် อีซะซะเนกวาตุมะบะลุถั่วอ๋อลุปยายามะเลยพะย้าหญิงกูกูด้อตาริถั่วลามากูตุมะอะจาวซงเมนผิดนี่เดเมกะเลเมียอ๋อกากวยท้าได้มะหุล่ะหึๆมะหุยาบากูกูจมะเลกูกูยินตวยลีหลุฉินมาเดกูกูจีเนเซียนตุมะเปียวไลมีเดมะลวยบุเมงกะเสียเอาเวมาเวกะเลเมียอ๋อนีมโยซงเนกากวยท้าลุยาเด စမောက်ယုံမကူကူသူမကူကူနာမကဲ၍ချွင်ရွေသောစကားတွေကိုပြောချင်နေမိတယ်ပြောရွေးမထက်မောင်နေလေသူမတို့တည်ငြိမ်စွာဆက်ဆန်းကြတယ်လူကြီးလူကောင်းပီသားစွာဖြင့်ဆက်ဆန်းတဲကြ၏ကူကူကတမျိုးကလေးဆန်ချင်နေတယ်သူမငယ်စဉ်လေးကလေးကစားပြီးအယောတဝင်းမနေတက်ခင်အခုမှသူမပေါ်တည်ရင်တနည်းဆက်ဆန်းနေခဲ့သည်ကူကူစိတ်ထဲမှာကလေးရှိမှတယောင်းစဉ်ပိုတွေ့တာလိမ့်မယ်လို့ထင်နေမိတယ်မုံ သူစိတ်တွေထဲမှာအလိုမကျမှုတွေနဲ့တန်တရာတွေကွဲပြောက်ချင်နေမိတယ်။မှုန့်ကိုမယုံ။ဒေါက်တာမြန်တို့ကလည်းမှုန့်ပေါ်မျောလင်းနေသေးကြောင်းသိသားနေတယ်။ဒင်းလက်မထက်သေးသေးသူ့စိတ်ထဲမှာဘဝမကျနိုင်အောင်ဖြစ်ရ၏။ကလေးရှိမှဖြစ်မယ်။မှုန့်ရဲ့တန်ရုံးစင်တဲ့အခြေတွေကိုသူတယောက်တည်းရယူချင်မိတယ်။ဟုတ်တယ်။ကလေးယူရမယ်။မှုန့်ကဆရာဝန်ဆိုတော့ ကလေးမရအောင်ကာကွယ်တဲ့နီလန်တွေရှိချင်းရှိနေမှဟုအတွေ့တွေဝင်လာတယ်။မှုန်ရဲ့မင်းရဲ့အချစ်တွေတန်ရုံးစင်တွေအားလုံးကိုကိုတယောက်တည်းပိုင်ဆိုင်ရယူချင်နေတယ်ကွာ။ထိုစကားတွေကိုသူ့ရင်ထဲမှာပဲပြောဖြစ်နေတယ်။မှုန်ကိုမပြောချင်းသူကလူကြီး။မင်းကလေးတယောက်ဘလောက်ထိချစ်ခင်မြန်နိုးနေပါသေးဟုပြောရမှာအဆက်သိခါမဲလွန်သည်ဟုထင်နေမိသည်။ရင်သွေးလေးကိုတော့ကိုကိုအတွက် မင်းမွေးပေးတဲ့နယ်မုံကိုကိုဆန္ဒရီတိုင်းဖြစ်စီရမှာပါမင်းဆန္ဒရီရောမပါဘူးလားခက်ပြီသူမတိတ်ကနေဖြစ်သွားမိတယ်ကိုကိုနဲ့အစဉ်ပြေအောင်ထိမိပြောနေတီချာမှစကားမသွားရတယ်ကျမဆန္ဒလေးကိုကိုဆန္ဒနဲ့ထက်တူထမ်းများပါပဲကျမတို့မိသားစုဝါလေးဖန်တီးချင်နေမင်းတကယ်ပြောနေရလားမုံကိုကိုလေးတန်တွေကပြန်၍ရှင်မြူးတက်ကြလာသည် တော်ပါသေးရဲ့ကိုကိုစိတ်တွေကတဆက်ကန်တွင်ပင်အပြောင်းလဲမြန်လွန်နေရဲ့သူမရင်မောစွာစောင့်ကြည့်နေရတာပင်မသက်သာလာပြီမုံရှင်ကိုကိုချစ်လားသူမယင်ထဲမှာအောင့်သက်နာကျင်သွားစီသောမိခွန်းဖြစ်တယ်မောင်ကိုတတိယမိလာတယ်မုံမင်းဖြစ်ဖို့ဘာလို့တွန်ဆုံနေရတာလဲကိုကိုအတန်တွေကဒေါသတကြီးနဲ့ခက်ထန်မှကြော်လာပြန်သည် သူမဘက်ကလည်းထိုးစကားတွေကိုရုတ်တရက်အပြေပေးရမှတွန့်ဆုံနေမိရတော့အမှန်ပဲဖြစ်နေ၏တော်ပြီကွာမင်းအနာလာရတာစိတ်ပြတ်တယ်မင်းကိုတခုပဲပြောမယ်မုံ
hiện tại lê tia cô cô trẻ em nhận số mười bảy này ông chú già thà vào cô cô gặp tụi má nào má cho ta được gì trải qua toa rồi a can na se tu ma gali me ya aw blu da si ma lo tha chin mi shi ku ku ga tin lwe ni de min ta min ta ta me ya aw lo tha ra la mo nga min ko mi yom mu min nga yin twei le ko min ma lo chin na ma hou la ma hou ba ku ku chuma le tama ro ji re ne sit se pho sin sa ni ba de ku ku yo chuma yo bon ma sit se bu min ni ne swan saung nai na be min ga chan ma tan swan ne mi ma ti ya be မင်းမလို့ချင်လို့လှောက်ထားတာငါလိုက်ပြီးမစစ်စေးနိုင်ဘူး။ तू မတီးချင်လာမိတယ်။ကိုကိုက तू မအမြင်တဲ့အဖြစ်တည်နေတော့တယ်။ရန်လို့နေတယ်။ तू မဘလို့ပတ်သက်ဆက်ဆံရမှမင်းမသိတော့။မှုန်နဲ့တောင်။ရှင်ကိုကိုမင်းကိုမင်းမဲစစ်စေးပါ။ငါကတော့အမြန်ဆုံးကလေးလိုချင်နေ။ तू မဘလို့ဆန်းဆောင်ရမလဲ။ကိုကိုမြန်ဝင်တွေကကြောက်စရာကောင်းလောက်အောင်ခက်ထမ်းမှကြော်နေတယ်။ तू မထမ်းမှအစ်တွေကိုတောင်းဆိုနေတော့ကကူကသူမပေါ်ရောချစ်ခင်မြန်တို့ရဲ့လားဆိုတာကိုစဉ်းစားနေမိတယ်။အချစ်ဆိုတာမရှိကကူမြန်ဝင်တွေထဲမှာအမြင့်တန်တရားတွေရှိနေတယ်။မင်းကောင်ကနိုင်ငံခြားကိုအပြီးပိုင်းသွားရင်မင်းအလောက်ကနေထွက်ရမယ်။သူမတက်ဘလိုနည်းနဲ့မှတောကဒုက္ခရီမှလွတ်ကင်းမှာမဟုတ်ကကူကအမြင်ဆောင်နေတယ်။အပြစ်ရှိသောတရားခံတရားအနေနဲ့ကြည်နေတတ်တယ်။မင်းကောင်ကဘာဖြစ်လို့လက်မထက်တာလဲ။အဲ့ဒါအကြောင်းရှိတယ်။မင်းကိုမျောလင့်နေသေးလို့ပဲ။သူမညင်းဆန်ရွေးမရ။ဇောတကတန်နိုင်နေအင်အားတွေလည်းကင်ဝေးနေရတယ်။နေရတာတထိထိ။သူမနှလုံးသားရီထဲမှာအမြဲတမ်းဆူးရှနာကျင်နေရတယ်။ကြာရင်မလွယ်ဘူး။နှလုံးရောဂါပင်ရနိုင်နေ။အိမ်ထဲမှာအိမ်ပြင်ထွက်ခွင့်မရှိ။ကိုကိုရဲ့တန်နရာမျက်ဝင်တွေကြားထဲမှာသူမစိတ်တွင်ပိတ်လာမွန်ကျနေရတော့တယ်။မင်းကိုချက်ပြောမယ်မို့။ငါရင်သွေးလေးတယောက်လိုအပ်နေတယ်။သေးချင်တာပဲသူမဘလို့ရှင်ပြရမယ်မသိအောင်ဖြစ်နေမိတယ်မင်းမမိခင်စိတ်တက်မရှိလို့ပဲမုံမိခင်စိတ်တက်တဲ့သူမရင်ထဲမှာတောကရီနာကျင်မှုတွေပဲရှိနေခဲ့တယ်နူးညံ့မှုမရှိအေးချမ်းမှုမရှိအချစ်တွေမရှိကိုကိုကသူမအားစူးစူးဝါးဝါးဆိုင်ကြည့်တယ်မင်းကမှငါ့ကိုမချစ်တာပဲမုံနဲ့သားမင်းကမလွဲတာလို့ငါ့ကိုပေါင်းနေရတာပဲမဟုတ်ပါဘူးဟုသူမပြောချင်နေတယ်ကိုကိုလက်ခံမမဟုတ်သူမအားအမြဲတမ်းမယုံသင်္ကားဖြစ်နေတဲ့ရင်အမှန်တရားကဖုံးကွယ်နေတယ်ရှင်းလင်းပြလို့တဲ့စန္ဒာရီလည်းမရှိမင်းမဘယ်တော့မှစိတ်တက်တက်ကြွနေရမရှိဘူးမင်းငါနဲ့နေရတာစိတ်ညစ်နေရမဟုတ်လားမဟုတ်ပါဘူးကိုကိုဘာမဟုတ်တာလဲသူမရဲ့ပျော်ရွှင်မှုတွေကိုရှင်းမဲဖြည့်ဆည်းလိုက်တာမဟုတ်လားကိုကိုရဲ့အပြစ်တင်အထင်လွဲမှုတွေအောက်မှာကျမသိတော့မယ်မင်းကငါမယုံဘူးအကောင်ဆုံးကမင်းအလုပ်ကထွက်ဖို့ပဲ။ကိုရမမင်းနေချင်းတလို့နေခွင့်မရှိဘူး။ကိုကိုထွက်သွားတယ်။သူမတရားတဲ့ကြံခဲမှမျက်ဝင်တွေထဲမှမျက်ရည်တွေစီချလာရတယ်။မှုံ။ဒေါ်နင်းသက်ဘလို့ဖြစ်ရပြန်ပြီလဲမှုံရင်။ဒေါ်သက်ရင်။ဒေါ်သက်ရင်ခွင့်ထဲပြေးဝင်ဖက်တွဲထားမိတယ်။မိခိုအားထရမင်းနေ၏။မိပါရီကသူမငယ်စဉ်ကလေးကပင်တည်ဆုံးသွားတယ်။တွေ့တာရမနေခဲ့၏ကျမကိုကိုနဲ့အစဉ်ပြောင်းနေဖို့ခက်ပြီးတော့တဲ့ရင်ဒေါ်သက်ကလည်းဘလို့ဖြေရှင်းရမန်းတော့မသိတော့မုံရင်ဒေါ်နေသက်လည်းမှုံဝေကြွေးကြောင့်စိတ်ထိခိုက်ကြေးကွဲနေရတယ်မတန်နိုင်မောင်ခန့်ထဲရဲ့စိတ်တွေကအံ့ဩစွာဖြင့်ပြောင်းလဲသွားရတယ်ကြံတန်သွားတယ်စဉ်းစားရမရမှုံကိုဒေါ်သက်အကြံတစ်ခုပေးချင်တယ်ကွယ်ဘာများလဲဒေါ်သက်တခြားမဟုတ်ပါကွယ်။မောင်ခန့်ထဲကိုချစ်တယ်လို့ပြောလိုက်ပါလား။ဒီအချိန်ကျမှအချစ်ဆိုတာလိုအပ်လို့လား။မောင်ခန့်ထဲကမုံကိုအထင်လွဲနေရပဲ။မောင်မြင့်တို့ကိုပဲချစ်နေတယ်လို့ထင်နေတယ်။သူမနှခမ်းတွေကလည်းချစ်တယ်ဆိုတဲ့စကားထက်တယောစင်ဆိုတဲ့စကားတွေကိုပဲပြောချင်နေ။မောင်နဲ့ကနာကပြီးဆုံးသွားပြီပဲတော်တဲ့ရဲ့။အမလီမောင်ဆိုတဲ့အသုံးနှုန်းမျိုးမောင်ခန့်ထဲကြားသွားပါဦးမယ်။ကျမတော့တည်ချင်နေပြီတော့တဲ့ရင်ကိုကိုကကျမကိုသူ့အစီပါတရားလောက်ပဲသဘောထားနေတာပါ။သူမကြေကဲစားငိုမိတယ်။ရင်ထဲမှာမခံစားနိုင်တော့ကိုကိုရဲ့အပြူမူတွေကကြံတန်းခက်ထန်နေတယ်။ကျမကိုရန်သူတရားလို့ကိုကိုဘာဖြစ်လို့ဆက်ဆံနေရတာလဲ။မှုံရင်မောင်ခန့်ထဲလိုလူတရားရဲ့ပြောင်းလဲမှုဟာထောသက်တော့
Nam le nai ao me. Kuku ga jama po, apo zi ya ni se se ni ya ba. Mong li ya le, chite lu pyo lai ba la. Mong a lue bi, jama be yao cha gu ma me chen ai no bu do te. Mong khan te ne mong le te bi bi be. Kuku go ro, jesu di ya ri yo, ten yo zi ma ji ya ba re do te. Ta chang le, jama kuku ne le te bu, tabo du ra be. Mong khan te ga, e lu me phit si chen mu, mong lu jama, te kuku ro lue cho ni bi. Pari lue cho ni ya ra le, tu ma sin sa yu mi ya, kuku ne sin pi a, palo ni ya me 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 ti ron. Mong gu gali lu chen ne re, mong ba lu ya me le. Kuku et da ji lo ne, tabo ta ti ti lo ni hu te mi re. Mong ye, ta ni ja yin, a lo na le dwa ma ba. Mong le si tabo ta piu sin ne su ra, to te ti ba re. Mong gu to te piang pia cho mo ni ya re, ta na se pwe me gali, ane na khan te de. Mong khan te po le, te yon sin ji ma ga, mi mi ati so me. Mong li ro in taong yi gu, sin bi zi chen ne, di nye yi chen zi chen la ba bi gui. Do nien te le su tao ni mi re, mong ga sin ni gong bi ta soa, ni tai piu mu da tu pie yi. Ta ting ting long ka ni re, mong gu long li gu, bui pet ni ting a bi ni ya re. A khan na se de, mong gali mi ati ge sa be, tu long wa ma ji me ne pie ni mi re. Miyurala, miyarala, mounen tu sisi ji po surale shenye mire. Tu gong te kari dret song te ni ya yi. Minta me miyurala, nyenu gube moun myo le ni ra. Palau do da pipo gong le, tau da miyenu gale na ngen ta bi bain ta dwa me re. Le te buro le makan, a zang shi ya me. Dino ni alo, myo le nta dwi shi ni ta mo me. Yewa zi ma su au ne widanari khan za ni ya re. Mongo mabyo, jaybi se tao ni yare. Tu nalong yo ga widana, bientan la ma so yin bu ban ni mi yi. Nyanu yo mong yo jaybi wanda chen wanda ni cha ma vi. Tu te ma gu sao ni cha ra lang. Dwi miya li bu su li vi, ang te la ri. Tu te dwa yin, me phe te bu. Mong, me kuku po valu chi dwi mi shi ya li. Mong di ni yara li. Mingu chi lu kuku le te ki ra wa mong na ta yi. Yin te ma mong zhe la re, ang te la re. Ma phe te bu, siya wun zi toa ma. Mong gu ma ko bu, tu ma wita na re shi re su yin, mong no jay bi bion ni cha ma ve. Tao ta mien nu ne ma pa te to, siya wun zi toa piya po song piya ta re. Tu di yao te tra la ke re. Si ken yao to, siya wun ga di yao te, ga mong ma la ten chang piyo ro re. Di yao yao to, ko la ten ne, kem ya zhe ni. Piya? O? Kamiya ga lupyo ji la. Sorry no. Lolo shashari tipyem ma miuri malo te mu. Chino achi ni. So wa ni re. Pina yin. Kamiya si yon te te ne mao yin. Si yon te ya me. Ho te. Kamiya si nga pipi si si gu ma pye me te ne. Ma gu bu. Mong di lo ma pye bu. Tu gu yoga de ji e pye. Mong na ta nye dwe toa ma so mi re. Gu khen te. Pya. Kamiya miya na pya toare. Pa pya lo le. Si yon te po ke sa. Kamiya ma ba ke ke shi ni le. Mwe zi ro me pya na yon te ne. Tu le ka se lu la ye. Tu si la re ka ye. Tu pon se ye ka. Mwe zi zao me pya na hu. Si ya wen zi ka. Jeng di dre tse ta lai de. Gu khen te. Pya. Pyo wa. Kamiya yin te ma si to ka re gu. Pe su ma ta te mu. Pa ma mishi ba u tao ta. Jano gu jano. Yoga widana shen zi ye pya. Mata me chana wa. Ta ka ro yoga pila bi be. Kamiya le pinya da di yao be bia. Se gu ta mu khen yu ra. A kao so ni le me ha. Chano sin sa bia zi yon tao ta. Sin sa mni ten o gu khen te. Se wa gu ta mu di wa khen yu ya me. Se yo lu yo be ana yu ya me. Pe toa toa kamiya di yao te ma toa te mu. Mung wu ko ya ma la. Di me ma yi sa ni ya be. Si ma pa wu. Ta ta. Pyo wa. Chano me ma yu ye. Kali ya nai me la. Pya. Chano ga jen ma ten suen ni yao cha di ya ma ho lo ba. Yi ji ra ga. Se de jen kai bu ro lo e de gu khen te. Kamiya di chen no. Da san ya si ya wini ne si si po. Pa le. Kamiya ga ku ma me ma yu ma la gu khen te. Kwen bi bao ta ta. Tu ing taong yi si ma bi mu re gu. Pyo bia chen ni mi re. Yen puen chen ni. A shetri. Kong te kari ga shi ni di re. Mou nan ta.
明我阿不老提送啥比吃多一片鱼菜呀嘞。下文字亚都过谁楼下是亚里没对亚不好表人。没对呢都谁有在楼没撇不蒙难打地楼没撇不年度嘞南岸茶谷车多地拉妈妈后背。朝朝母水是文笔年度一张送三铺谁顾亚拉嘞。提高了哪了那年差穿你还比比没穿白你也看。找到母水时为了看你的。看着没有感情你就别被没谈你呢。对那母水感觉只要找只要对他找到的骗你咋的。没有没想起来看着。没了没了他来比说。对了他找母水没的把看哪妈来没了把问着我来一定被他吃没事。没有不就表达了找到面路表达了不过这下楼跟对卡几妈说你拉开人看着把你摸水没了他来着找到梦那大内说都这个楼吐吐不不及骗你米人找到面路表达了都跟对卡扎心要楼扎呗找到人把鬼亲来压人面路吃都个找到梦那大呗过毛云水追表里多了按欧人把俺儿子也洗脸抹水，朝大门那打哈，俺那妈为洗的呢。没干嘛哩，我们这边呢，把路来拆来压了哩。爸，没楼啊，没这么那便宜也么好了。没拆路好了，拆路来拆咋个？都表亲呢，表么拆？一些地卡里个都烟台嘛，没地阿里个，但是被收拆的路不按拆哈没压开，有阿妈熬在那里，谁到压哩？我是别离这边个，都不是太太差来的。没事看别别别拉拉拉看的。好的，怎么又塞哦？过路妈妈么好不？找大面路那太阳大妈苏大米的。过早呢，没我找大面路表拉了。么好吧不？过个台湾伢人哩，找大梦那大哥路来地拉呗。过去怎么伊么搞呢？怕被撇撇过那么梦那大西的呢？甜蜜路吧。毛爷妈嘞，干嘛哩个？毛爷路旁嘞妈么追爷不么好啦？都认得你咪嘞？不问这妈咯，都阿妹这个呗么追别爷，么吃爷么好，吃的面如意，咋呗没？找找毛那大哥，毛爷年初别咋呗？怕表嘞？阿老家，这开那毛爷阿咋子咋呗？莫说啊，都是个内子咪嘞？找找面如个。某个苗岭内的人说了毛爷的了，不好不？怕不好咋哩？路基人是真的给啥？年多年来着，苗岭在这苦苦洗路不？毛爷谁他妈听你了吧？朝大面路要朝大门那打吧？路基路刚生咋哩？又打皮生咋哩？朝大面路白个，顾阿妈看的毛爷，顾没有么？朝大面路嘞，没咋看那眼差差着没？朝大门那打过，一路干么拆开嘛呢？姑娘要轮流吧，他姑给啥吧？八位皮皮姑娘嘛，某人大喜谁吃呢？毛爷一着急了呗，天晴的路天来呢，没水，都差人，某个都面是要干的，一点没看来安平的伊。他当年路白肉穿呢，没水，都差了，都差人，拿着白穿嘛呗，变了没？你偶看的，毛爷表妹是家里过地的，没咋钱么？爸妈嘞，除了妈妈好不毛言，都变拉开嘞。朝朝面路这边转穿棉裤，对你咋样？伊得差多嘞？伊只那个都那孟家嘛，但要是不摸开嘛，不隔离的要压迫呗。孟家啦，都家啦，这个孟没偏麻烦，随便伢个转正了，打死他那嘞偏来呢。俺拉嘞，一旦需要那边孟娃俺孟家拉着伊。他们这要钱，一边没差的么？是你偏偏靠拉的呢？某年都来特别嘛，你要这边一边没差着，都把嘛生意没嘞？没看啥难看，一次是那个都滴滴擦擦身上的没嘞？某我这来这呢，都那龙大瑞个亲密大牙医，一大瑞芝麻开牙医，白山路到山那瑞芝麻刷偏偏大牙医，哥哥眼前嘛，弟弟阿瑞给买那边，某我吃了吧？阿罗阿妹吃了吧？一边要拉的呢，都爱看台外面认得你没嘞？谁会倒牙医？莫来着？明妈来看台，朝朝某某大伯阿哥
ထောက်တာမိုးဆွေကသူအားပြင်ထန်စာဝေဖန်ပြတင်ခဲ့တယ်။မုံဘွားကိုအညွန့်ချုပ်ပြတာလား။မဟုတ်ဘူး။ကိုကိုစင်ပြသွားမှာစိုးရင်ကြောင့်ကြာမိတာပါ။မင်းဘွားဘာများအညွန့်ကြိုးစရာရှိလဲမို့။စဉ်းစားကြည့်စမ်း။ကိုကိုမှာစီးစိမ်ဥစားတွေကမင်းတက်တက်စားလို့မကောင်းအောင်ရှိတာပဲ။မင်းတယ်လေ။ဘာလို့ဒေးလဲ။ကိုကိုကိုရမှာမင်းတော်လာလို့ရှာနေတာမလို့လားရပါ။ ပြီးတော့မင်းနှလုံးသားတွေထဲကစစ်မင်းနေချစ်ချင်းမြတာတွေလိုအပ်တယ်။ပြီးစမ်းမှာမင်းနှခမ်းသားတွေကဘာဖြစ်လို့ကုကုကိုချစ်တယ်လို့မပြောရတာလဲ။သူ့မောင်းနေတယ်။မုံကိုသူနာမှာရှိစေချင်လာမိတော့ဤ။သူ့လိုအဲ့မသားအနာကိုလာရမည်ဟုပြောထားတယ်။ဒီမိမယင်ထဲမှာသူ့ယင်သွေးလေးအတွက်မိခင်စိတ်ရှိမှာမဟုတ်ပါဘူး။မရှိနိုင်ဘူး။ဒေါသတွေကဖြစ်လာတယ်။ ခင်ဗျားအသက်ရှည်ခြင်းစိတ်ကိုတည်ငြိမ်အီးချအောင်နေပါစိတ်တွေကိုညှိတက်သွားအောင်ထိန်းချုပ်ပြလိုက်မိတယ်မှုန့်ကိုခေါ်လိုက်ရင်ကောင်းမလားမဖြစ်ဘူးသူကဝေဒနာတဲတရာဖြစ်မှုန့်လုံးဝမတွေ့စေရဘူးကိုကိုဟာကျမ်းမတန်ဆွမ်းနဲ့ယောက်ျားတရာဖြစ်ပင်မင်းတွေ့စေရမယ်စိတ်တွေကိုညှိတက်အောင်တက်နိုင်ဆုံးထိန်းချုပ်ထားနေမိတယ်ဆေးရှင်ကြောင့်အမောတက်သားလာရ၏ခင်ဗျားစီးရုံတက်ပြီးကြက်ကြက်မ
ဆုံးဖြတ်ထားမိရဲ့အခန်း20နှစ်ရှင့်ကိုယ်ကိုစေခန်းပြတယ်မုံဟင်ဟုတ်လားကြောက်ကိုယ်တိုင်းတွေ့ခဲ့တာကိုခန့်ချဲပြတဲ့ဆရာဝန်ကမြတ်တီရာဆရာပဲလေကိုကိုကကျမကိုအသိမပေးဘူးမြတ်တီရာရင်မြတ်တီရာတရင်ပေးတာကြောင့်ကိုကိုစေခန့်ပြတာတီးရတယ်စိတ်ပူသွားမိတယ်အခုလဲခန့်ချဲမှာတရားထဲနေတယ်သူမအားလိုအပ်မှလိုင်းရမည်တဲ့ကိုကိုစန်နာရီကိုစန်ကျင်ပြီးဘာတခုမှမလုပ်လို့ပဲအင်ထောင်တစ်ခုကိုတီးဆောက်ခဲ့ပြီးမှတီးငယ်အီချမ်းနဲ့အင်ထောင်တစ်ခုကိုပဲတီးဆောက်လို့ခဲ့သည်ပြီးတော့ကိုကိုကကျမရဲ့ကျေးဇူးရှင်သူမဘက်ကပဲအလျှော့ပေးရမည်ဟုတွေးမိခဲ့တယ်။ရှင့်ကိုကိုကလူပြိုကြီးလိုလိုဘာလို့လို့ပြောသွားသေးတယ်တဲ့မုံနှံတော်။သူမတည်တယ်။ကိုကိုကသူမနဲ့လက်ထက်တာပတ်ဝန်းကျင်ကိုအတိမပေးခဲ့ရှန်နေတယ်။ဂုံတိတ်ခါကြာမကိုကြောက်နေတယ်။စီးရုံတက်ဖို့ပြောတာလက်မခံဘူး။တကယ်လို့သူမဇနီးရှိရင်ကလေးရနိုင်မလားတဲ့မုံ။ကိုကိုစိတ်ချမ်းသာအောင်မှုံပါဖြစ်လို့များမစွမ်းဆောင်ပေးရတာလေကိုကိုရင်သွေးလေးတယောက်တော့ကိုကိုအတွက်သူမမွေးပေးခြင်းနဲ့ကျမရင်ထဲမှာကိုကိုကိုစိတ်ချမ်းသာစေခြင်းနေမိတယ်မြတီရာရင်ကျမကိုကိုအတွက်ရင်သွေးလေးမွေးပေးခြင်းနဲ့မှုံရှင့်ကိုအကောင်းဆုံးအကြံပေးခြင်းနာကကိုခန့်ထဲနဲ့သဘောထားတိုင်ဆိုင်အောင်အမြန်ဆုံးညှိနှိုင်းပေးဖို့ပဲမှုံကျမဘယ်လိုလုပ်ညှိနှိုင်းရမလဲကိုကိုလိုအပ်တာကရင်သွေးလေးမုံစီမဘာလို့မရှိတာလဲမုံကုကုကိုချစ်သူတရားလို့ချစ်ခင်မြန်နိုးတဲ့စိတ်တွေမွေးတဲ့နေညတီရာအားအထိတ်တလန့်နဲ့သူမမော်ကြည့်မိတယ်ကိုခန့်ထဲကလူကြီးတရားဖြစ်နေတော့အဆက်တွေတိတ်ခါရီစောင့်ထိန်နေတာပါရှင်ဘက်ကအချစ်တွေကိုစတင်ပြသတဲ့နေကိုခန့်ထဲအတွက်ပဲစဉ်းစားပေးတင်သည်ဟုညတီရာပင်ထင်မိလာတယ်ညနိုးကပြီးဆုံးသွားပြီပဲမျောလင့်စရာမရှိညောင်းလင့်နေဖို့လည်းမတင်တော်ဘူးဟုထင်မိတယ်။ညနိုဒီတပတ်တွင်နိုင်ငံခြားထွက်မယ်။မှုန်စိတ်ထဲမှာညနိုမရှိတော့ကြပြီ။ကောင်းတယ်။တစ်ချိန်ကညနိုဘက်မှရက်တီလာတော့မြတီရာပင်ကုကုဘက်မှရက်တီလာတာတွေ့နေရတယ်။မှုန်ကုကုကိုပူပီကျူဆိုင်။ကုကုကသူမကိုမခေါ်ဘူး။သူမအားဇနီးမယားတယောက်အရာပင်ကုကုကသတ်မှတ်ထားရင်လား။ဘာတခုမှဆွေးနွေးတိုင်ပင်ခြင်းမရှိ။ကိုခန့်ထဲကလူကြီးဖြစ်နေရဲ့မုံကျုပ်ထင်တော့သူ့ကုံတိတ်ခါရီထိနေတာပဲဖြစ်မယ်ကိုကိုကျမကြီးမကောင်းဘူးသူမဘက်မှနားလေမှုတွေပေးတဲ့နဲလို့ထင်မိတယ်ကိုခန့်ထဲမခေါ်လဲရှင်သွားရမယ်သူဘက်ကဘလို့တုံပြန်တုံပြန်ရှေ့ရဲ့ချစ်ချင်းမြတာတွေကိုပြတဲ့နဲသူမဆုံးဖြတ်လိုက်မိတယ်ကိုကိုကျမကြီးတနေ့တခြားဆိုးရလာနေပြီဟုမြတီရာကပြောတယ်ဆရာကပြောတယ်ဒီလိုအယံပေးတယ်တဲ့အသက်အန္တရာယ်နဲ့နီးကပ်နေပြီတဲ့မှုံ။သူမစိတ်ပူသွားမိတယ်။ကုကုဟာကျမရဲ့ကျေးဇူးရှင်။ဘာပဲဖြစ်ဖြစ်ကုကုစိတ်ချမ်းသာမှုတွေအတွက်သူမမှာပေးဆက်ဖို့တာဝန်အရှိဆုံးပဲ။ရှင်စိတ်တွေကြန့်ခိုင်စမ်းမ။နောက်မှရှင်ဘွားတစ်ချောင်းလုံးနောင်တရရမနေစေချင်ဘူးမှုံ။မြတ်တီရာပြန်သွားတယ်။သူမကုကုရှိနေတဲ့အခန်းသို့အရေးစွန်ကရောက်လာတော့တယ်။ကုကု၊သူလူလဲထမိတယ်။
มองเสียมาลุงมามาจะอยากเห็นเนื้อจุ้ยตัวมาสวยงามมีเดย์เมื่อบ้านเราได้เลยมองจะมาเลิกงานในทศชาติในเดือนจันทร์ลาบีเปล่าหรอวะมองเลิกงานเถอะบีเดย์เมื่อเจ้าตามมันได้ยังว่ากูเนื้อชูไล่จ้าบีเจ้าตามมันสวยสักการีกูจะยืดจ้างยังลาบีเดย์นั่นลงตานี่อาสีมาสู่อาลายอีแห่งสาวนี่อาราดีเบ้ตู้เสียจุ้ยกูปูยืดมองเป็นสีเดย์กูพ่อเลยจะมากูกูน้ามาเวนีบีกูกูอยากรู้เอชจีกูพี่สันปีบุสองพี่ทาวารีกูกูบ้าไม่เปียบเปียวตัวมานาแค่นอมีพี่เจ้ปีรักกูกูจ้าเชนสการีกูเลยเปียวยามีมองกะตัวมาบัวเทมาลงว่าไม่ใช่เดนอร์ลูดิอาบังกูกูเนลเทปีเรกะตัวมานาลงดารีเนี่ยนูไม่ใช่หรอเอชจีกะเอชจีไปยาวจ้าเดียกูเอลเลจูกูกูพี่ยามีไม่ใช่เจ้ยบังมอง ใช่เมื่อไงกูรู้มาจีเทมีใส่แทนตาเอาลาลูนี่อะไรเทมเลยวันนี้กูกูยังจะมากูกูชิลูบ้างปังจะมากูกูชิปารีเมื่อปัจจุบันเลยเมื่อไงกูมาเลยตามมิชางตาลูตาเลทเทตางาตีนี่เรื่องมันนั่นตากูกูเทมานี่อะไรบ้างจะมาว่ามากูกูที่เอาเทชินีขึ้นมาเยอะมากกูกูยังน้องมีอยู่มั้ง มึงอ่ะกูยังจีจีเฉยงาจะยังดูเลี้ยดยาละไม่เป็นเนี่ยมั้งกูกูใส่เทมาจะมากระจายสิทารีที่นี่ละกันแค่นี้เองตัวมาบลูเชียมยามเลยกูกูมีเงินจีเรก้าเซ็งเซ็งจีพี่นี่เซ็งกูกูจะมากูพาลูกมีอยู่นานเลยงากระชิดตัวยิ่งสามท้าวันนี้สูมึงอ่ะชิดตัวทารีปีรักงากูมาเลยตาลูเลทเทจเมนคุมาชิดเจลูลาบอยนี่ละงากูวิ่งนาเชียนจีลูแต่ไม่ทารามหัวละ มาบอกกูกูจะมาบอกมากูกูไม่ใช่ไม่เชื่อหรอวะจะมากูกูชิดเองยันนู่นเองเฮียวมากูกูยังน้องตัวมากูกูยังคุยเจ้าตัวเองอ่ะเพื่อจะทำอะไรกูกูจะมาหูมาปังเชนอร่าล่ะเหี้ยจะมากูกูน้ามาชินีละกูกูเส้นยันนี่อ่ะล่ะตัวเซมมงมึงอ่ะงากูเส้นเชนตาลาลูนี่อ่ะล่ะกูกูตัวมาบลูเชมยามเลย ผิวแผลนั่นเองนี่แหละกูก็มุยาริกะตีตานี่เลยจะมาบอกแต่ในยารีเนี่ยมีแต่มองที่นี่เรามาลายกูก็บอกยิ้มพยายามเลยไม่บอกอะไรกูเงียบชูไปจ้าเราไม่เข้าบ้างเชื่อหรือวะกูก็น้ามาเวกูก็มีสิ่งเอามาเวมองสิ่งนี้สิเชื่อหรือวะกูก็พับชิดชนะเลยมองบอลนี่ยามเลยเปลี่ยวบ้านอ๋อตัวใหญ่แต่นี่มีเลย มองตัวมันนักแข่งริกะเชปารีลูกพี่นี่เลยเยี่ยมละมีเมียนูโกชินียาวะมีอินทางยี่โกแต่ดีอารีเนจินี่เชื่อเสร็จปูเวพี่แม่แข่งเทมีบาพี่ลูกมองหน้าตาโกเจ้าขาปีชินียาลาลีเจ้าตามมิสุยกับเจเจมพี่สุเคเรฮอดเดตุสินเชนเตมีมองหน้าตาโกตุเชจาวีตายาอีเจเนอินทางยี่จักโกตีสาวยามีมอง กูกูไม่จะเก็บเว้ยนั่นลงตารีเทก้าชิดจ้าละกูเชื่อปารีกูกูแต่เนี่ยไม่ใช่เว้ยยงจีบ้ามองยังกูกูแบบมาเมียนูนูปุยพะลายตัวมาจีเนสวาเฮียมยามีอีตัวมาเนี่ยกูกูอยากไปดีบคารีอีเชนสีเชนลาบาบีอาทิตย์เดียวกูกูอยากจะมาอีเว้ยสิแข่งกูกิวจะใส่ปลาตาสีเงี้ยตัวมาพียงพียาปีเชนเองกูกูใส่ด้วยกูที่เนี่ยสวาเย็นใส่สีเชมีอี แกกูกูจะมากับเสียวินสุรเนเน่ป้าป้ารอซีซีจีเชนเองตัวมาอีกาโมกาพี่กูกูกูเปียวยารีจุลูน่ามาหอบบุนอ่ะตัวการอมองซีซีมากูเลยมาขนาดเมพี่นี่เลยซีซีทารีสายเงินสายเงินกูมองจุดตัวมาสูมีเลยไม่ใช่ซีซีมาเนี่ยมองกูกูบ้ามาไม่พี่บุเอลกันนี่ลูมามาพี่เนี่ยไหม ตัวกูจะมาแต่งสวยในลูดิอาพี่เป้มองเล็กแค่สิเช่นนี้มองมาตีอังสิกูลอยาราเว่มองกูกูน่ะไปร้องมาสิมันเช่นนี้กูไม่ใจบุกว่ากูไม่ใจเลยมองมันเลวจ้าวะกูกูเสียน่าเสียพี่อาเมลูดิโกตัวบ้ามาเมลูเช่พี่ตานารีมาพี่เสียเช่นนั้นกูพาเลยมองท่าพาลงมาเลยจะมาในกูกูเปลี่ยนใจจ้าไหมจะกูกูใจสามีพี่สิริไล่เวจ้าไหมน้อ มองตัวกูแบบพี่ลูกที่เล่าที่หลายๆเรื่องเรื่องเสียสันนิยาราเลยเสียใจกูรักกูมองโน้ตเสียวันตายวันตีตัวเราละปูทุลามีเลย
So to be piantinari, Mone debi, a piantrayamale, do shanny mire. Messi about the new dolly, below lomale, do go they carry diami pite. Mo, me bab you look go, lilio yarale, Pada bole. Pada bo, mamma ho bow goye, tomorrow near yet titim your dago, Pulin say tene. How day, Mom Biora, mene, do that dim shibu. Mona than a letter de gaza, poa de shallow, pongue talo yamala hoot, do he dolla mire? Gugo the dim shim hola, Tamaba got Gugo nepper debi, along o yin sayere. Mongo tiara, a ying arte shim you de tania de yare. Pardonly, Yanone, bari nale mu, you tata bile, Medina. Mayomu, dime mago yolo mepipu, do say dritema, mona better be, lule bo barmani, lila nide. Do not be male so me day. Tao damiano, nine and tago be by Tatuaro mago, mon bapillo, when he take grammuri, can samani ya male. Be dot a loga tayare, dear logo, mon wadanazi ma dot a load to coop your day. Mon macanza, Pioshin dwell any hemme. Do yo ya mala, me yo ya bula, we quay me yabe. Diago dea, yozi nali muriga. Taya temmida in town so late to cuckoo, panty nine mava cuckoo ye. Mong up yore. Tamago yoma, the mamma won the riga. When pelty lent out barney, eh? Cuckoo? Tamau tilla? Ba? Tamau tillo let her dala look to mammy niaba cuckoo. Show dequa, naba mamma pizzemo, mingle yonti post rara, attain dined out a goody, my salty ya oma. To mat the piemotigo, matimata moto pielamide. Meluevu, may matiago let tabi mat, dilati, then yari net, timare seto garia, pendi ni arale. To my eto bamuri alo, piaupia, luensin, doyaro mala. Gugu tamayiga, tipi, pi, yuin, so yo laro misura, siawin diani net, ti navy pite. To masse mosa pit, gugu a ti namide. Gugu has on yara. Sima mo bula hu me tene. A canna set though. Yanu dwaro me. Tuma a no set tende ye. Mepsinai mamu. Yanu got to bedoma drink when she mamma ho dolo. No set tena vari. Tuma galemakan. Gugu the bombazare lo drigo. Tama bedoma melo naimu. Yati rama doesn't. Yanu ten a damp yan came me. Miss on Pieta, my name, mo. A young alone Pieta, the name. Minko cante. Yonzi Muria, she put low as on me. Nyati rago rang to mabba my yer de re, ah, denny me day. Gugosi got Yonzi Muria put to my doze I am ye pite. Nyano go me the yame, pay topia kayame. To my came bomb pietu, Gugu bobe, tonight put doze I ame. Gugu got Nyano nepper da, the bomber tavo. Mongo to nama, she's eaten a tiluva. Gugu say to Tema, to my boy Yonzi the Wensey, to pee pee the deep yami who, to my son Pierre Tamide. A digaga, Yanu name a bed that pove. To man alone dari Tema, Yanu go mount to lie pove. Good law, Gugu name a gamu who, ten name me day. To my say Tema, Gugu tama ye gil sila on. Gugu say ten la on. Pumu lo sound busy ten name. Gugu lo esong at Yendwele. To maru yet, go why Yendwele way. Gugu went out, to my yet to Tim Yadarigo, Yonzi out the deep yatine. To my aunt Gugu di, a dream a candy attain regat yanide. We don't are go di out here, to make Kansani di hoot tenyari. Say Tema, Bubin do garine, lam yasa tinigo, sounds in it. Kudala, moni magantimu, or antinide. Piai, to mama, Gugu yendwili, she nebi lama divu. Gugu went out at the baby of Yatilami day. Yadira, to my Udine do Abiyami, to mama, Gugu Yendwili, she nebi lama devu. Yadira, to my went out at Yab Yalami day. Gone mo, she biati. Hobari, she bones and got going, she near bome. Yadira, me, to my name Gugu Jet went on ide. Took Yanugule, Nangan Tamadog him Yolime. To lay went out, mama, hey. Nyanu ga shinu in tao yi sin pi ra myin twi chin ni ya ba nyanu ye sait tbo tha ko tu ma ati song min phit di sait tbo tha phyu sin yo phyan daw tu phit yi cuma twa pya ji ya au me mya ti da
ဟုတ်ပါစေဟင်ကိုကိုတည်ရင်အရန်ဝမ်းသာမှာပဲတည်လားကိုကိုပဲကျမစိတ်ထဲမှာရှိနေတယ်အိမ်ထဲမှာပဲမထွက်သူမဘွားရင်ကိုကိုရဲ့ယုံကြည်မှုတွေကိုပဲတည်ဆောက်ခြင်းနဲ့အလိုအဆုံအရာပါပဲကိုကိုတို့မျက်ခြေမပြတ်ဆောင်ကြည့်ရင်စိတ်ပင်ပန်းနေမိတယ်သူမအန်ချင်လာတယ်မုံသမီးလေးမှာကိုဝင်ရှိနေပြီထင်တယ်အစားအသောက်လည်းပြည့်နေတယ်အော့အန်နေရတော့တည်ချာနေပြီတော်နင်းတက်ကမှာဝမ်းသာအာရနဲ့ပြောနေတယ်။မောင်ခန့်ထိတ်ကိုအတိပေးလိုက်လေမုံ။နေပေါင်းတော်တဲ့ရင်ကျမရှက်တင်းပြီးတော့တေးမမတေးချာသေးတာပဲ။ကျမပြောဖို့ကြတော့လဲရှက်နေမိ၍နှုတ်လေးနေမိတယ်။ကုကုကိုဘလို့ပြောရမလဲ။မုံရှင်အရန်ကြီးတော့မပြောနိုင်အောင်တော့တော်ကြာဝမ်းသာလုံးဆိုပြီးဒုက္ခရအောင်မေ။ညာတီရာကသူမအားတတိပေးစကားပြောနေတယ်။ဟုတ်သားပဲ။သူမအရန်ပြောလို့မဖြစ်ဘူး။ကိုကိုဝမ်းသာသွားမင်းရင်ထဲမှာစို့သွားမင်းသူမဘလို့ပြောရမလဲတန်ဆိုင်ရသမားတော်များနဲ့အစစ်စေးတော့သူမမှာကိုဝင်ရှိနေသည်တဲ့ဝမ်းသာလိုက်တာပျော်သွားမိတယ်ကိုကိုကိုအတီးပေးရန်သူမကိုကိုခန်းထဲဝင်လာခဲလိုက်တယ်ကိုကိုအရာပေါ်မှာကိုကိုလဲလျောင်းနေပြီးမျက်ဝင်းတွေဖွင့်ကြည့်တယ်ကိုကိုနေမကောင်းဘူးလားသူဟန်မဆောင်နိုင်တော့ရင်ဝရင်မွန်ချက်ကအသက်ရှူမောကဖြစ်နေတယ်ကူကူစိတ်ခံသွားရအောင်မုံကူကူနေမကောင်းလားသူမစံတဲ့စစ်စစ်မှုတွေကိုလှုပ်လိုက်မိတယ်ကူကူနှလုံးခုန်တန်တွေကအတော်လေးတိုးတက်နေ၏သူမစိတ်ပူသွားမိတယ်ကူကူဘာမှစိတ်မပူနဲ့နော်ဆရာဝန်ကြီးတွေနဲ့ကြက်မှတ်ကူသားလိုက်ရင်တက်သားသွားမှာမုံရှင်ကူကူတခုဖြစ်သွားရင်မင်းအတွက်စိတ်ပူတယ်သူဟန်မဆောင်နိုင်တော့စိတ်ခံလည်းမပြပဲစိတ်တွေပဲကြိတ်ပြီးတောင်းနေမိတယ်အသက်ရှူမောကတော့သူ့ဒေါသတွေမောဟတွေအတ္တတွေကြောင့်ဆိုတာတတိယလာတယ်ကိုကိုရင်ကျမတို့ဘာမှမပူပါနဲ့ကိုကိုနေကောင်းမယ်နေပါကိုကိုတခုဖြစ်သွားမှကျမစိတ်ပူတယ်စိတ်ခံကိုအမြန်ဆုံးသွားကြရအောင်နော်သူစကားပင်မပြောနိုင်မောနေတယ်အသက်ကိုပင်ပန်းနွမ်းနေစွာဖြင့်ရှူသွင်းနေရတယ်မရတော့ဘူးထင်တယ်ပေတေနေခင်မယာတွေကသူ့အတက်အနေကိုဖြစ်စေနေပြီမှုံရင်ကိုကိုမောတယ်လူလောကကြီးထဲကနေကိုကိုထွက်ခွာသွားရတော့မယ်ထင်နေအလောက်ကထွက်ဖို့အထိမင်းလုံးလိုက်တာမှုံနဲ့သားကိုအညွန့်ချုပ်ပြလိုက်တာပဲခန့်ထင်မိုးဆွေစကားတွေကိုသူ့ဘလို့မှမေးပြလို့မရပဲစေခံရောက်တော့သူ့အတီတွေလုံးဝမဲသွားတော့တယ်မောကျက်လာတယ်ကိုကိုမှုံဖေးစံကိုကိုတခုဖြစ်သွားမှကိုကျမအကြောက်ကြီးကြောက်သွားမိတယ်။ဆိုရင်ပူပန်လာရတယ်။ကိုကိုမှုံကိုကိုဘာမှမဖြစ်ပါဘူး။စိတ်ကိုထိန်းစမ်း။ဆရာဝန်ကြီးတွေကိုကိုအနာဝိုင်းလာပြီးပြူဆူနေကြတယ်။ကိုကိုတငယ်ချင်းဒေါက်တာမိုးဆွေလည်းရောက်လာတယ်။ခန့်ထဲကခေါင်းမာတယ်မုံနဲ့တော့ကိုစကားတော့နားမထောင်ဘူး။စိတ်ခံလည်းမပြဘူး။သူမကြောက်မှကိုကိုကသူ့ကိုယောဂဝေဒနာရှင်ကြီးရဲ့ဖြစ်မနေလို့ပဲ။ကျမတန်ဆွမ်းချင်နေဟန်ဆောင်နေတယ်။စောစောကလေးကသာကိုကိုကိုချစ်ပါတယ်ဟုပြောခဲ့ရင်းကိုကိုဘာမှမဖြစ်ပါစေနဲ့။သူမကိုကျွေးမွေးဆောင်ရှောက်ခဲ့တော့ကိုကိုပါ။မှုံ။ဖားလေးများတည်တော့ရှင်ခဏလောက်အပြင်ထွက်နေပါလား။ဟင်အင်းကိုကိုနာမပဲမှုံနေမယ်။စက္ကန့်မလတ်ကိုကိုအခြေအနေကိုစောင့်ကြည့်နေချင်နေ။ဆရာဝန်ကြီးရေကူတဆိုင်ကုသနေရပဲ။မင်းလည်းကျမကြီးမကောင်းဘူး။ကူကူကအောက်ဆီဂျင်ပေးထားသဖြင့်အသက်ရှူတန်းညင်သာသွားတယ်တတိယမရသေးသူမအပြင်ထွက်နေရင်ဆရာကြီးတွေကပြောခဲ့တယ်မင်းလည်းဆရာဝန်တရားပဲမဟုတ်အချိန်လေးကိုမင်းသဘောပေါက်တဲ့နေကူခန့်ထရဲ့ကောင်းမှမူကြောင်းပဲလေကူကူနှလုံးသွေးကြော်ရင်းကောင်းစွာအလုံးမလုံးတော့ကြောင်းဆရာဝန်ကြီးတွေရဲ့အစီအစစ်ချက်ကတက်သေးထူနေတယ်သူမတည်နေတယ်ကူကူကျမဘလို့ဖြေရမလဲကိုကိုလိုချင်တဲ့ရင်သွေးလေးကျမစီမရှိနေတာကိုကိုကိုဘလို့ဖွင့်ပြောရမလဲညဝင်တွေထဲမှာမျက်ရည်တွေပြေရှင်လာတယ်သူမအားအမြဲတမ်းအဖြစ်တင်းပြောဆိုကဒေါသထွက်နေတတ်၏အထူးသဖြင့်မျက်နှာနဲ့မယုံတာပဲသူမအနေနဲ့မျက်နှာအပေါ်ချစ်မြနိုတာမှန်ပေမယ့်ကိုကိုကပဲကျမဘဝအတွက်အလိုအပ်ဆုံးရောက်ကြမှာခုတလောအိမ်ထောင်ကြီးအဆင်ပြေစေရန်ကိုကိုရောကျမပါစူးစမ်းတည်ဆောင်နေကြတာအချိန်ကာလတွေဖြစ်တယ်နှုတ်နှစ်ဖက်ထိန်ချုပ်ခဲ့ကြတယ်။အလျှော်ပြေးဆုံးကသူမပဲ။မှုံကိုခန့်ချဲတတိယလာပြီ။မင်းနဲ့တွေ့ချင်နေတဲ့။သူမစက္ကနေထားမိတယ်။
မုံသတိထားနော်ကိုခန့်ထဲကိုစိတ်ထိခိုက်စေမဲ့ပြုမှုတွေမလုံးမိစေနဲ့ရှင့်မျက်ရည်တွေတုံးလိုက်တော်ကြာသူ့ရောဂါအသေးတန်ဖြစ်နေလို့ထင်အောင်မယ်ဟုတ်တယ်ကိုကိုကသူ့မပြုမှုတွေကိုစက္ကန့်မလတ်ကီယူဒဆိုင်ကြီးနေတဲ့သူဖြစ်ပြီးသူ့ရဲ့ပူဆွေးတော်ကားတွေကိုတိတ်ပြီးပြရွေးမဖြစ်မျက်ရည်တွေကိုတုံးလိုက်တယ်အခန့်ထဲဝင်လိုက်တော့ကိုကိုသတိရနေပြီဖြစ်တယ်ကိုကိုမုံဆရာဝန်ကြီးတွေကကိုကိုကိုကီယူဒဆိုင်ပြုစုကူတာပေးနေကြတယ်ကိုကိုဘာမှမဖြစ်တော့ပါဘူးသူ့နှခမ်းသားတွေပေါ်မှာမှုန့်နှံသားစိတ်ပူပင်မှုတွေရော့ပါသွားစေရန်အပြုံးရိပ်တွေထင်ဟပ်သွားတယ်ခန့်တယ်မှလူတွေအပြင်းသို့ထွက်ပြေးကြတယ်မှုန့်ဟန်ဆောင်နေပေမဲ့အပူတော်ကရိပ်တွေကတမမြန်ဝင်းထဲမှာထင်ဟပ်နေစေဖြစ်ကြောင်းသိသာနေတယ်ကိုကိုမှားပါတယ်မုံအချိန်မီပါသေးတယ်ပြီးတော့ကိုကိုကိုကျမဝမ်းသာစကားပြောစရာရှိတယ်။ဘာလဲမုံ?နောက်မှပြောမယ်။ကိုကိုလည်းပြောစရာရှိတယ်။သူ့မောပန်းသွားတယ်။မုံကတော့သူရင်ထဲမှာပြောစရာရှိနေတဲ့စကားရင်းပြောရမှာပဲဖြစ်တယ်။လူလောကကြီးထဲမှာသူနေရဖို့ကမသေးချာတော့ကြောင်းသီလာတယ်။ကိုကိုစကားမပြောနဲ့တော့နော်။အနားယူလိုက်အောင်။သူမကကိုကိုနှလုံးခုန်တန်းကိုနားထောင်ရန်ပြင်ဆင်လိုက်စဉ်ကိုကိုကသူ့လက်တွေကိုကပြပြီးတားလိုက်တယ်။ကိုကိုလူနာမဟုတ်ဘူးလေ။ကလေးမလေးကဆရာဝန်ပြပြီးလူတွေ့တိုင်းလူနာထင်ပြီးစမ်းသက်ချင်တာပါပဲလား။ကိုကိုကဟာတာစကားရီပြောပြီးရီမောပြလိုက်တယ်။သူမအန်အော်ဝမ်းသာစွာဖြင့်ကိုကိုကိုကြည်နေမိတယ်။ကိုကိုပြောင်းလဲမှုပဲ။အန်အော်ဆရာကောင်းလိုက်တော့သူမအားအပြစ်တင်စကားရီပြောပြီးခက်ထန်မှကြောနေတတ်သောကိုကိုမြန်ဝင်တွေကကြည်လင်းသက်ရှင်ကချစ်ချင်းမြတ်တာရီနဲ့ပြေနံနေတယ်။မုံကိုကိုမင်းကိုချစ်တယ်။သူမသည်ကိုကိုမျက်နှာကိုဖြတ်ကနေမော်ကြည့်မိတယ်။ရှင်တကယ်ပဲပြောနေရလား။မုံကိုလေးစိတ်မှစတွေ့လိုက်ကလေးကကိုကိုအရင်ပဲချစ်မြတ်တော့သွားမိတာပါ။ပြောရင်မောလာတဲ့ဖြင့်စကားကိုရဲပြစ်လိုက်မိတယ်။ကိုကိုရဲ့ကျမဝမ်းသာလိုက်တာနောက်ဆိုကျမတို့မိသားစုဘွားလေးကိုပျော်ပျော်ရွှင်ရွှင်တည်ဆောက်ကြရမယ်နော်ကုကုနှခမ်းတွေကပြုံးနေတယ်သူမမှာကိုဝင်ရှိနေပြီဖြစ်ကြောင်းကုကုကိုပြောချင်နေမိတယ်ကုကုစိတ်တွေမလုံရှားစေချင်မင်းကုကုအနားယူတော့နော်ပြောချင်တာတွေရှိရင်နောက်မှပြောတော့နော်သူမကုကုရှိမှဟန်ဆောင်တည်ကြမှာပင်အော့အန်ချင်လာတယ်မှုံဘာဖြစ်တာလဲလက်စီကြည်စလုံးစီထားသွားပြီးထိုးအံ့ပြင်လိုက်မိတယ်။ကိုကိုအနာပြင်ရလာတော့သူ့မအားအပြုံတွေ၊ကြည်နဲ့ပီတီတွေ၊ဖြာဝင်နေတဲ့မျက်ဝင်တွေနဲ့ကြည်နေတယ်။မုံ၊မင်းမကိုယ့်ရင်သွေးလေးရှိနေပြီလား။သူ့မကခေါင်းငင်ပြတယ်။ကိုကိုကိုဝမ်းသာစကားပြောမယ်ဆိုတာလေ။သူငြိမ်သက်သွားတယ်။အသက်ရှူမောကတော့ဝေဒနာတွေပြင်းထန်နေသည့်ကြာမှာပင်သူနေကောင်းကြောင်းသက်သာသွားပြီဖြစ်ကြောင်းဟန်ဆောင်ကချစ်စနီမုံနဲ့စကားပြောနေချင်တာဖြစ်တယ်။တကယ်တမ်းကျတော့အသက်ရှူရေးမောကတော့မွန်းချက်လာတယ်။သူ့ကိုတစ်ချက်သွန်းသွားရသူ့မကအထိတ်တလန့်ဖြစ်သွားတယ်။ကိုကိုဘာဖြစ်တာလဲ။ဆရာဝန်ကြီးတွေကျမသွားခေါ်လိုက်မယ်။မခေါ်နဲ့ကိုကိုဘာမှမဖြစ်ဘူး။ချစ်လဲမင်းဘာမှအားငယ်ဝမ်းနဲ့ကြေကွဲနေနေနော်။ကိုကိုရဲ့အတားကြီးမှုတွေမိုက်မဲမှုတွေကြောင့်လို့ပဲသဘောထားလိုက်ကိုကိုကလေသူခဏနားလိုက်တယ်ခန့်ထင်မင်းလူလောကကြီးထဲကထွက်ခွာသွားရတော့မယ်မရတော့ဘူးညက်လုံးတွေပြာနေပြီကိုကိုသားတခုဖြစ်သွားရင်ထာတာမြင်တို့ကိုမင်းလက်ထက်ပါမှုန့်ကိုဆောင်းရှာဖို့ညက်တို့ကိုပဲစိတ်ချတယ်ကိုကိုရင်သွေးလေးကိုလည်းညက်တို့လက်ထဲပဲအပ်ချင်တယ်အသက်ရှူမောကတော့ကိုကိုရဲ့အတားကြီးမှုတွေမိုက်မဲမှုတွေကကိုကိုကိုလူလောကကြီးထဲမှာအသက်ရှင်ရက်တီနေခွင့်မပြီးတော့ဘူးမုံဟာရိုးသားဖြူစင်ပြီးကိုကိုရဲ့အညွန့်ချိုးခြင်းကိုခံလာရတဲ့မိန်ကလေးပါသူ့နှခမ်းတွေကချိန်နှံစွာပြုံးနေမိတော့တယ်နှုတ်ဆက်ခဲ့ပါတယ်မုံရဲ့ထာဝရခွဲခွာခြင်းနေနဲ့မင်းကိုနှုတ်ဆက်ခဲ့တာမောင်အမောင်သူကသူ့ကိုပေါ်တော့ပြီကြလာတော့တယ်အခန်းနဲ့ဆက်လေကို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 လောက်ပါအောင်စီရကိုကိုဘာဖြစ်သွားပြီလဲညတိရာကိုကိုသတိလက်နေရလားအောက်ဆီဂျင်အမြန်ဆုံးပြီပါကိုကိုမောနေပြီဆရာဝန်ကြီးတွေရောက်လာပြီးစစ်ဆေးကြတော့ကိုကိုဆုံးသွားပြီတဲ့အစော်ကြီးကလေးကအချိန်နဲ့မကောင်းဘူးဆိုတာသိတဲ့မှုန်နှံတော့လူနာရဲ့နောက်ဆုံးဆန္ဒကိုလိုက်လျော်တဲ့အနေနဲ့စကားပြောခွင့်ပြလိုက်တော့
to Magulin, Yanque Tadwa de Pin, Yadiraga, Pima Puyulide. Pima Piali Guguye, Srit Sakasugove, to my intema, to papa pioni me day. Mo, Mini Magamu, say go tema. Pinaimu, Guguye, to Magul Tillo, Kulati, Pitwayara di Babi. She has only Kiraba. Mine go can take up, Tiani di up Nali Muri, Lue Dwazara, Gansama Babo Mo. ญาติรากะตุมาอาตึดๆตริเปสการีเปียวนี่เดตุมายินเทมาสู่แตนนี่เดญะวินรีเทมาญิยิรีปินเลจีรีญิฉองจีรีဖြစ်သွားအောင်ငိုကြွေးပြစ်ချင်ပေမဲ့ငိုရိပ်မယမုံရှင်ချုပ်တီမထာနေလीငိုပြစ်လိုက်တယောက်တည်းစိတ်ပြီးခန်းစားမနေပါနဲ့ญาติရာယေတุมาလက်တွေကญาติရာလက်တွေကိုဆုတ်ကိုင်းထားမိတယ်ရှင်မှာရင်သွေးလေးရှိသေးတယ်လीမင်းဆောင်ရှောင်ရအောင်မေတဆဆတုံရင်နေတဲ့နှခမ်းသားတွေကိုတွားလိမြဖြင့်ဖိကိုက်ထိုင်ရင်ထိန်ချုံနေမိတယ်။သူမလွေထားရတဲ့ရင်သွေးလေးတစ်ခုခုဖြစ်သွားမှာစိတ်ပူလာမိတယ်။မင်းထိန်ချုံပါအနာယူတော့မုံတော်ကြာရင်သွေးလေးကိုထိခိုက်သွားမေ။ကိုကိုအာတူပါရက်လေပြေးနေရင်ညံ့လို့ရလာတယ်။ညံ့လို့အပီးပိုင်ထွက်ခွာတော့မှာဖြစ်၍လာရောက်လို့ဆဲချင်းဖြစ်ကြောင်းပြောဤ။ရှင်မလာပါနဲ့မြန်နုံတော်ကြာကိုကိ
ူချောင်းစွာဖြင့်ထိုစကားတွေကိုပြောမိတယ်။ကုကုအထင်လွဲမှာအပြစ်တင်စကားတွေပြောမှကြောက်ရွံ့နေမိတယ်။ကုကုတစ်ခုဖြစ်သွားရင်မှုန့်ကိုဆောင်ရှားဖို့မျက်နှာတရားပဲစိတ်ချတယ်။မျက်နှာကိုလက်ထပ်ပါ။မကြားချင်ဘူး။ကျမရင်ထဲမှာကုကုတယောက်တည်းရှိနေခဲ့တာပါ။မျက်နှာရှင်သွားပါတော့နောက်ထပ်မှုန့်ကိုလာပြီးပတ်သက်ဖို့မကြိုးစားပါနဲ့တော့။ကိုကိုမိတ်ဆွေတယောက်နေနဲ့မင်းကိုခင်မင်းပတ်သက်ခွင့်ပြုပါဟင်ရှင်နဲ့ပတ်သက်လို့မဖြစ်ဘူးမဖြစ်ဘူးကိုကိုကရှင်နဲ့ပတ်သက်တာမကြိုက်ဘူးသူမအကြောက်ကန်ညင်းဆန်နေမိတယ်ညက်လို့ပြန်သွားတယ်ကိုနိုင်ငံသားကိုထွက်သွားပြီးမှမှုန်တက်လို့အတဲခါကုညီပေးဖို့အချိန်မီးပြန်လာခဲ့ပါမယ်သူမကြောက်ရွံ့တယောက်ကဲ့သို့ညင်းသက်စွာထိုင်နေမိတယ်ဘာမှမပြောချင်တော့ကိုကိုသဘောမချတဲ့အလုပ်တွေကိုကျမဘယ်တော့မှမလုပ်ပါဘူးကိုကိုနော်မောင်ရှင်အလုတ်ကနေမထွက်ပါနဲ့တော်ကြာတယောက်တည်းအထီးကျန်ဖြစ်နေမယ်သူမလက်မခံအလုံးမထွက်ခဲ့တယ်ကိုကိုသဘောမကျတဲ့လူတွေကျမလုံးဝမလုံနိုင်ဘူးညာတီတော့ကိုခန့်ထဲကအရင်တုန်းကလက်မခံခဲ့တာမမဆုံးခင်နောင်တရရနေပြီပဲဟင်အင်းကိုကိုရင်သွေးလေးကိုပြုစုဆောင်ရှာဖို့တကူပဲကျမရဲ့အချိန်တွေကိုကုံဆုံးစေရမည်ဟုဆုံးဖြတ်ထားမိတယ်သူမငယ်စဉ်လေးကလေးကမိဘမေခင်ရသောအဖြစ်တွေနဲ့ကြုံရတယ်။အခုကျမရင်သွေးလေးလည်းဖခင်မဲတဲ့အဖြစ်တွေနဲ့ရင်ဆိုင်နေရတယ်။ဘဝရဲ့ကြံတဲ့အစိပ်ပိုင်းတွေကိုရင်သွေးလေးအတွက်ပဲပေးဆက်ခြင်းနဲ့အချိန်တွေကတဖြည်းဖြည်းပြောင်းရွှေ့ကုန်ဆုံးသွားရတော့တယ်။သူမသားလေးမွေးတယ်။ကိုကိုသားရှိနေရင်ဘလောက်ထိဝမ်းသာပျော်ရွှင်နေလိုက်မလဲ။သုံးနှစ်ဆိုတဲ့အချိန်ကာလတို့လင်းမြန်စွာပြောင်းလဲသွားရတယ်။သူမအနာရင်မြတီရာကအမြဲတမ်းအားပေးနှစ်သိမ့်နေတယ်။နောက်တစ်ယောက်ကမြန်နိုးပဲနိုင်ငံခြားမှဖုန်းဆက်တယ်။စာရေးပြီးအားပေးခဲ့တယ်။သူမလက်မခံ၍နောက်ပိုင်းမြန်နိုးကအဆက်အသွယ်မလုပ်တော့။မိမိဘာလဲသားရင်ဖီဖီရောရင်နိုင်ငံခြားကိုသွားနေတာပြင်မလာသေးဘူးလားရင်။တာလီကမိနေတက်၍သူမကြေးကွဲဝန်းနေမှုတွေတယောက်တည်းချိန်မိတ်ခံစားနေရတယ်။တာလီဖီဖီကလူလောကကြီးထဲမှာမရှိတော့ဘူး။မေမေပဲရှိတယ်မဟုတ်ပါဘူးตาဖေဖေကနိုင်ငံချားမှာပါตาကိုဘသူပြောလဲအန်တီမြတီတာသူမကွေရရင်မြတီတာကตาဖေဖေနိုင်ငံချားရင်ရှိနေကြောင်းပြောပြထားပုံရတယ်မြတီတာရောက်လာမှသူမအပြစ်တင်စကားရီးပြော၏ကလေးစိတ်အားငယ်မှဆိုလို့ပြောလိုက်တာပါမုံဘာဖြစ်လဲမဟုတ်တာရီမပြောပါနဲ့မြတီတာရင်တော်ကြာตาကသူ့ဖေကိုမျှော်နေပါဦးမယ်တကယ်လဲသူ့အဖေနိုင်ငံခြားမှာပဲရှိနေတာပဲ။မှန်ခေါ်ရင်လာမှာပဲလေ။ဘာ?ကိုခန့်ထဲမဆုံးခင်ကမျက်နှာကိုသွားတွေ့တယ်မုံ။သူ့ရောကအခြေအနေကစိတ်မချရတော့ဘူးတဲ့။သူတခုဖြစ်သွားရင်မှုန့်ကိုဆောင်ရှောက်ပါတဲ့။နောက်ဆုံးလက်ထပ်ယူဖို့ပြောသွားတယ်မုံ။မျက်နှာကဘာမှမပြောပါလားများသီးတာ။သူ့ကိုအခွင့်အရေးသမားတရားဖြစ်မှုန့်တက်မှန်မှဆိုလို့မပြောတာတဲ့။ပြီးတော့မှုန်ဆန္ဒမပါဘဲဘာမှမလုပ်ချင်လို့တဲ့ညင်တို့ကမင်းသားလေးအတွက်ဖခင်ကောင်းတရားဖြစ်ထိမ့်သိမ့်ဆောင်ရှောက်ပြီးမှပါမုံရဲ့
Nyati raga rok tu maa, nyano go le tayyan atin shi tuyik, taito ni rore. Nyano ga, tu atas shen ye di ne tuyik, tu maa nyolin ni ba waare. Kuku ga nyano a toa dwi ra, nyano to po ma byo ke, to cha ga bin, nyano ye yu ta di ji mu go piya ta ni re. Mimi, andi miya di ra, pipi go na ngay cha ga ni, piya la ang ko bi ba, ta ta dwi chen ni bi. Tata ga bilo ma byo miya bin, pa ke ne dwi chen cha, bu sa ni re. Tata ye sanari go, shen pi suan bi lai ba mo ye. Ta gu khan te sanar go le, pi suan bi ya yao ba re. Tu ma wun ma khan te, nya di ra ga tu ma a, piyo mi ji ni ro re. No mo. Nyano ga ta li dre lu e te pa ke ni ya go, pi suan bi nai ma sura go ro, tu ma jwe me yong ji ni mi re. Gu gu ta ma go pi jen ma la, ji na le ke ma la. Kuku yendui li gu, tau ta mnyanu le te ma vi e chen ni. Kuku tenri gu, tu ma bian yu zai yao mi re. Ta li ha, a pi me bo a ni, si a nge zwa ma ji vi si chen mu mo ye. Nyati ra sa ka ri gu, tu ma nye ta di si zwa dong bian ni mi re. Mnyanu ga ro, tu ma ko lai li, wan ta a ya, dia la ma di cha re. Ta ta ye lu e che dri gu, min pi suan bi lai ba no mo. Tu ma gao mnyi de lu, gao le ma ka mi bia vi. Tata ga ro, tata pipi bian la ro mi su yu, jo shun zi nan ni re. Tuma nakan ta li ri ga le, alo liya piyong tong tong piya toa ya re. Mo, mienu gu fong sa lai do me no. Nya di ra sa ga ri gu, tuma le khan lai de lu, se ni lai mi re.